နမောဝိဝေသဝါရိနောမဟာကရုဏိကတာနမောဝိဝေသဝါရိနောမဟာကရုဏိကတာနမောဝိဝေသဝါရိနောမဟာကရုဏိကတာမဟာကရုဏိကသာကြည်ခြင်းများပြာကရုဏာတရားကိုဝိနည်းအတ္တဝါတို့ပေါ်၌ဖြာတော်မူပေကြသောမဟာကရုဏိကသာဥသန္ဒရာသက္ကာယအထက်သန္ဒရာသက္ကာယဟုဆိုသောသက္ကာယနဌာနတို့မကြမရောင်ရောင်သောလျှောက်ခဲ့ခြင်းမဟာကရုဏာရှင်ဤဖြစ်တော်မူပေကြသောမဟာကရုဏိကသာဒုရီဘုံ၌ခံစားရမည်ဒုက္ခသစ္စာဒုရီဘုံ၌ခံစားရမည်ဒုက္ခသစ္စာဤသစ္စာနှပါးတို့သို့မကြမရောရအောင်စောင့်ရှောက်ခဲ့ခြင်းမဟာကရုဏာရှင်ဤဖြစ်တော်မူဝေဒတော်ဝိဝေဒဝါရီနောဝေဘံပိုင်းခြားကဟောကြားတော်မူလေရှိတော်မူသောဝိဝေဒဝါရီနောဤကသတ္တရံဤကဥစေရဏံသင်ဟူ၍အယုဒယနှပါးကိုကြောင်းပြကမေတိမာပရိပရာအချင်းမြန်တန်သင်ကိုသာလင်ဝေဝံပိုင်းခြားကဟောကြားတော်မူလေရှိတော်မူသောဝိဝေဒဝါရီနောဤကပေသယံမိပဟာတ္တပခန္ဓာဤကသိယုံလာသိယံမိပရိညာတ္တပခန္ဓာဟူ၍ပယံမြေကြောင်းလည်းသိယံမိအကျိုးတရားတို့ကိုဝိဝံပိုင်းခြားကဟောကြားတော်မူလေရှိတော်မူသောသမ္မာသမ္ဗုဒ္ဓသာသစ္စာလေးတံဓမ္မမံကိုဆရာမကူသယံဘုံညံဖြင့်ကိုရတိပြည့်စုံသောသိမြင်တော်မူပြီးထသောကိုရတိပြည့်စုံသောသိမြင်တော်မူပြီးသည့်အလျောက်ဝိနည်းသတ္တဝါတို့ကိုကိုရနှင့်မခြားဓမ္မလာရတနိုင်သိမြင်တော်မူစေတတ်သောသဗ္ဗညုတဉာဏပိုင်ရှင်ဘုရားရှင်ကိုရောမြတ်ကြီးဟာအမင်္ဂထေရဝါဒဓမ္မဒသနသံဗရတရားစေတနာကိုဝေချာတာတင်ပြဟောကြားမည်တပည့်တော်နှင့်ယောသေသောနာယုမသာယမိတရားနာပိသဘောင်တော်ကောင်းတို့၏နမောဩကောင်းညောကျိုးလက်ဆောင်မူ၍ရှေဘောဂရဏယရှင်သည်အထုစင်စစ်မသွေဖြစ်ပါစေတည်းသာသာသနာတော်နှင့်ကြောင့်946ကောဇာတွေ364ကစုံလာပြီကျော်6ရက်တလစီရ6လ2000ခုနှစ်မနက်ကနာတော့လက်သေးဘူးเนาะသူဒီနေ့တာ18ရက်မြောက်ဆရာမော်တို့ဆရာကျော်တို့ကံမြင့်ကြောင်းတဲ့ချိန်မှာဒါစန့်တင်သွားရေတရားဝဲဘူးเนาะဘုလိုပိသက်တယ်18ရက်တည်းဒါမနက်ကနာတရက်တော့ဆရာကျော်ကြီးဘောလုံးကြီးကိုလည်းနည်းနည်းမသိခံအောင်ပေါ့เนาะဟုတ်ပြီလားဣတိဘေသောဘဂဝါဗုဒ္ဓောသောဘာတောမြတ်စွာဘုရားသည်ဝါသံဒိနခတ္တယောသမရမီယုံမျိုးသာကြီးပြေကပ်ပြီးမှလေးရီနမိတံဝေစိတ်ကြောင့်တောရိကိုစံကျင်ချိုးခြင်းဖြင့်မြရလျံရွတ်စိတ်ရွှေညောင်းရိတ်ွယ်ဖိဝေယံရှင်ရွှေပလင်းထက်နိုင်မှန်စိတ်ယံညစ်ကိုခိဇာတိလုံးပဲ့တင်ကျုံးရက်ဘုံမြင့်လွယ်ကူအောင်တော်မူ၍လူမင်းတကားတို့ဥက္ကနံမင်းတကားတို့ဣရာသာဗြဟ္မာမင်းတကားတို့မခိုက်အမြိုက်ခေါင်ဖြာတောင်းတိုက်စားတို့ပရမယမျက်စိဤတစုဖြစ်တော်မူ၏သောသူမြတ်စွာဘုရားသည်ဤဒီဝီဤသို့နေရင်သည်စင်စစ်ဤကံသိတိုက်တန်လေးအမှန်လေးရဲ့သဘောနဲ့ကိုအိမ်မဲ့တဲ့ရင်မင်းသဖို့အလူအလဲဝဆင်းရနေတဝဲလေလေအမြစ်တွေတို့တဝဲလေလေအမြစ်တွေတို့မပွဲမလနေကုန်နေကြကုန်သောဒုဗ္ဗိဒသတ္တဝါအပေါင်းတို့
အဟောအမောမြုံတန်သည်မညံလေးပါဗရမယမျက်ရှင်ကြီးကိုဘေးသခင်မိုင်းမေးပြဲလွင်အလင်းပွင့်အောင်ပေးတတ်သောကြောင့်သည်ဘုရားဘုရားဘုရားနာမအမောမြည်တော်ဖြင့်သင်္ဘောကျော်သောတော်မူ၏သောမြတ်စွာဘုရားသည်သင်္ဘောကျော်သောတော်မူပါ၏သောတော်ဘုရားဟူသံဃာမောမြည်တော်ဖြင့်အကျော်ချီးတင်ကြည်တော်မူ၏သောမြတ်စွာဘုရားသည်မမကျွန်ုပ်၏တရဏံကိုဝေရတဲ့အတုဖြစ်ပါစေတည်းမမကျွန်ုပ်သဗ္ဗမင်္ဂလံဖတ်သိသောကောင်းကျိုးချမ်းသာမင်္ဂလာကိုဒေတုပေးသနာတော်မူပါစေတည်းဒုံမကင်းစာတရားလိုလားသင်မျိုးကောင်းသားအမျိုးကောင်းသမီးတို့အားလည်းသဗ္ဗမင်္ဂလံဖတ်သိသောကောင်းကျိုးချမ်းသာမင်္ဂလာကိုဒေတုကရုဏာရှိသောမေတ္တာအပြင်ရောက်လာသာပမထာ၏ပေးသနာတော်မူပါစေတတိ။ကဲတရားရည်အများလုံးအကြီးတို့ဘယ်ရနေဘလို့နော်ကဲဝိဆရာကျော်ဆရာမော်တို့ဆရာထွတ်တို့ဆရာမော်တို့ဆရာကျော်တို့ရေမိကြောက်ခင်ပြုပါတဲ့နေပါလို့နော်အဲ့တော့မိတော့မသေးမဆန်းတာမိနော်ဟုတ်ပြီလားလူဝေချောင်းမြို့သမီးများယန္တာဖြစ်ခဲ့ပြီရှိတော့တဲ့ယန္တာဖြစ်တဲ့တကယ်နဲ့အနုပါတိပေသာနိဗ္ဗာန်တံပရာယိကနိဗ္ဗာန်ကိုဝန်ဆံပါသလားခရာနော်မနေ့ကငါကျမနိဗ္ဗာန်ကျောင်းလာမယ်လို့နော်ဟုတ်ပြီလားသဥပါတိတေသနိဗ္ဗာန်ဒိဋ္ဌဓမ္မိကနိဗ္ဗာန်ကိုခံစားနိုင်ခြင်းရှိမရှိခံစားနိုင်တော့ဤဒီနေ့ခံစားနိုင်အောင်ကိုသိလို့ရည်ဖြင့်မေးလျှောက်ပါသည်ဆရာတော်ဘုရားဘုရားတဲ့နော်အဲ့တော့မျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ပါလူဝိကြောင့်မျိုးသမီးများလူဝိကြောင့်နောက်တော့ဒကမသေးလေးရည်တော်များဒကမဟဲ့ဟာဆရာမျိုးသမီးမျိုးသမီးဘာလို့ဆိုမျိုးသမီးကိုခွင်းနဲ့ခွင်းထားတာပေါ့နော်တဝက်ကြောင့်မျိုးသမီးများဆိုတော့အဲ့တော့မျိုးသမီးဘဝနဲ့တော့ဖြစ်ရင်ဒီသမိန်ဝတ်ထားတဲ့အတိုင်းကိုတော့ဖြစ်ရဟန္တာဖြစ်တယ်လို့စားရဲပြီးတယ်မတွေ့ဘူးပေါ့နော်သစိုးဝတ်ကြီးဘဝနဲ့တော့သောရဏမင်းကြီးတို့ပန္တတိအမှတ်တို့အဲ့လိုမျိုးရှိပါတယ်ဘိက္ခုနီမအဖြစ်နေတော့ဖြင့်ယဟန္တာတွေဖြစ်ကြပါဘူးအမျိုးသမီးဖြစ်နေတော့အနာဂါမိမလောက်ဖြစ်ရောက်ပါတယ်နော်အဲ့ဒါကအဲ့ဒါတွေကဒီဟိုအမျိုးသမီးတယောက်အကယ်၍ယန္တာချိန်မှာယန္တာအမျိုးသမီးဖြစ်သွားတယ်ဆိုရင်မတင့်နေတဲ့ချက်လက်တွေရှိတယ်အဲ့လောက်ပြောသဘောပေါက်ပါဦးနော်နံပါတ်1ဥရုဓမ္မရာကိစ္စအဲ့လို့ဆိုတော့ယန္တာချိန်မှာဒီယန္တာအမျိုးသမီးရအဲ့ဒီပုံစံအနေနဲ့မတင့်နေတော့အနာဂါမိမလောက်ဖြစ်တော့အမျိုးသမီးတွေရောက်တတ်ပါတယ်အဲ့ဒီသမိန်ဝတ်ထားတဲ့အတိုင်းကိုတော့ဉာဏ်နာဖြစ်တယ်လို့ဒီကသဗ္ဗေဓမ္မာတွေ့ပြီဒါကြောင့်အမျိုးသမီးဖြစ်နေပြီအမျိုးသားဖြစ်နေပြီဉာဏ်နာဖြစ်ပြီနဲ့ဒီကြိုင်နဲ့အနုပါတိသေသနိဗ္ဗာန်ဒီမှာကတော့အဲ့ဒါကိုဘုံမြန်မနေ့ကငါရှင်းပါပါအနုပါတိနေ့နဲ့ပါရင်ပါပါပါနော်အနုပါတိသေသပဥပါတိသေသဆိုတာကအလုံးခက်ခဲသောအလုပ်နှစ်ခုအဲ့ဒီဥစ္စာကတော့ဒါကြောင့်မလို့ခွန်ကြီးများဒီနေ့လည်းနဲ့တို့ခဲ့မယ်မနေ့ကကတော့ပြည်ပြင်းရှင်းတော့မှာပေါ့နော်မနေ့ကကြမှာမျောဟုတ်ပြီလားနော်ဘာလို့လဲဆိုတော့ဒီနေ့ကဟိုတရားကိုဆွဲတာမဟုတ်ပါဘူးလာပါလိမ့်မယ်ဥပါတိသေသနာဥပါတိသေသအဲ့တော့ဥပါတိသေသရခန္ဓာကျင်းတာကိုတစ်ချက်ောက်တယ်ကိလေသာကျင်းတာကိုတစ်ချက်ောက်တယ်ဟုတ်ပြီနော်ဘာလဲလဲအနုပါတိသေသသဥပါတိသေသနော်အရင်ကဥပါတိသေသဥပသူပါဠိတိုင်းညီမယ်ဥပါတိသေသနောက်တစ်ခုကအနုပါတိသေသဆရာတော်ကြီးမဟာစီဆရာတော်ဘုရားလေးဆရာအဲ့ဒီဆရာတော်ကြီးကိုနိုင်ကိုကလည်းနှစ်ခုနှစ်ခုရေးသွားတယ်
နောက်ကျင်းတဲ့နေထဲမှာလည်းနှစ်ခုနှစ်ခုဖြစ်နေတယ်နှစ်ခုဆိုတာကဒီဘက်ရဲ့ဟိုဘက်အဲ့တော့ဥပါဒိသေသာဒီမှာတော့တံ္မာရိကကြီးဒိဋ္ဌဓမ္မိကကြီးခဏဖယ်ထားရဲ့ဥပါဒိလေးကိုဥပါဒိရဲ့သေသာသာပါနောက်တစ်ခုကတော့နာဥပါဒိရဲ့သေသာအဲ့တော့အဲ့ဒီမှာသေသာဆိုတာကျင်းကြံတယ်ကျင်းကြံတယ်သေသာပါတယ်ဟုတ်ပြီကျွင်းကြံတာနှစ်ခုဖြစ်တာခန္ဓာကျွင်းကြံတာရယ်ကိရိတာကျွင်းကြံတယ်အဲ့တော့ဒီဥပါဒိယဥပါဒနဲ့ခန္ဓာကိုကောက်မယ်ကိရိတာကိုကောက်မယ်အဲ့တော့ဒီမှာဥပါဒိယခန္ဓာကောက်မယ်ကိရိတာကောက်မယ်ခန္ဓာကောက်တဲ့ပထမစကားတည်းဆိုရင်ဥပါဒိခန္ဓာသေသကျွင်းကြံတယ်ခန္ဓာကျွင်းနေသေးတယ်ပြိဋိဘာမဆန်သေးဘူးပြိဋိဘာဆန်ပြီးတော့မှခန္ဓာတွေအကုန်လုံးချုပ်ငြိသွားတယ်ယူစားတယ်။ဒီဟာကြတော့ကိရိတာလည်းကျန်တယ်သောတာပန်လည်းဥပါဒိသောတာပန်သည်ဒိဋ္ဌိဝိသိကိစ္စကိုချုပ်ငြိလိုက်တာဖြစ်ခြင်းကြောင့်ကိရိတာမရှိတော့တော့သူ့ဥပါဒိသေသာဒီဘဝမှာတင်ယဟန္တာဖြစ်တဲ့ပုဂ္ဂိုလ်ကြီးလူလူယဟန်ယံမိမယောက်ျားအကုန်လုံးကိုအနုပါဒိသေသာအနာဂါမိမဲ့တိအောင်ဥပါဒိသေသာအဲ့ဒါအကျဉ်းနဲ့မှတ်ထားတယ်။နော်မနေ့ကအကျဉ်းရှင်းမယ်။ဥပါဒိသေသာကိုအနာဂါမိမဲ့ကောက်လိုက်တာကိရိတာနည်းနည်းကောက်တော့ဥပါဒိသေသာဥပါဒိသေသာဆိုတာဒီဘက်ဘဝမှာလို့ခေါက်တာကခန္ဓာနည်းနဲ့ခေါက်အဲ့တော့အနှစ်နည်းရှိသွားတယ်ခန္ဓာတွေကျွင်းကြံနေသေးတယ်ကိရိတာတွေကျွင်းကြံနေအဲ့လိုမျိုးမှတ်ထားနော်သာဥပါဒိသေသာကိရိတာကျွင်းကြံနေသေးတယ်မဟုတ်ဘူးနိဆရာဦးလိုမော်ဒီသောတာပန်ဖြစ်သွားရင်ဘာနိဗ္ဗာန်ခံစားမလဲသာဥပါဒိသေသာနိဗ္ဗာန်ခံစားမလဲဘာနိဗ္ဗာန်ခံစားမလဲသာဥပါဒိသေသာနိဗ္ဗာန်ခံစားမလဲအဲ့တော့အကယ်၍ဥပ္ပမောကြီးဒီအခုပသောဝေကြီးနဲ့ယန္နာဖြစ်သွားရင်အနုပါတိတိတာနိဗ္ဗာန်ခံစားမယ်နှစ်ခုလုံးဒီဘက်ပဲဟုတ်တယ်လေသာဥပါတိတိတာနိဗ္ဗာန်အနုပါတိတိတာနိဗ္ဗာန်နှစ်ခုလုံးဒီဘက်ဒီဘက်ကောက်တယ်အဲ့ဒါကိုဂန္ဓုပါရမီလို့ခေါ်တယ်ရထဝိဒတော့သာဥပါတိတိတာနိဗ္ဗာန်ဒီခန္ဓာကျန်နေဆုံးအနုပါတိတိတာနိဗ္ဗာန်ဒီပရိနိဗ္ဗာန်ဝန်ဆန်သွားပြီဟိုမြတ်စွာဘုရားပရိနိဗ္ဗာန်ဆန်သွားပြီအဲ့ဒါဒီခန္ဓာကိုသေးသားရောက်တယ်အဲ့ဒါဖြစ်သူပန်ဝါဒနှစ်ချက်ထပ်သွားဂဟန်ုပါရံဝါဒယဒီဘက်တစ်ဖက်ခဲကိုပဲနိဗ္ဗာန်ဆံမျိုးလုံးောက်တယ်ပစ္စုပါရံဝါဒယဟိုဘက်ကမှနိဗ္ဗာန်ဒိဋ္ဌဓမ္မိကရဲ့တမ္ပရာယိကရဲ့သေပြီးနိဗ္ဗာန်ရဲ့မသိရင်နိဗ္ဗာန်အဲ့ဒါနဲ့ပတ်သက်လို့ဒီမှာဒုဗယံဆရာတော်မာဝုဒ္ဒရောင်ဆရာတော်စတဲ့နေရာတွေဘုံကြီးကုန်းဆက်ဆုထားပါတယ်နော်မနေ့ကလာပါလိမ့်မယ်ဒီနေ့ရက်ပရိသတ်မီတာသွားမယ်နော်ဒီနေ့သွားမယ်မဟုတ်ရင်ပြီးမှာမဟုတ်ဘူးနော်အဲ့လိုလေးတော်တော်ကမေးပါတော့ကွယ်နော်အဲ့တော့အာထင်ဉာဏတာပရိသမိတာဓမ္မဉာဏဓမ္မပရိသမိတာနိရုဒ္ဓယဉာဏနိရုဒ္ဓိပရိသမိတာတရက်ပဲကျန်တော့တယ်နော်ဆရာတော်ဘုရားနဲ့ခွဲရတော့မယ်ဟုတ်လားအနိစ္စနော်ပရိဗာဏဉာဏပရိဗာဏပရိသမိတာအထေအကျိုးတရား၌ဉာဏပြီးတော့ဉာဏသိဘုန်းကြီးကိုမကြည့်နဲ့စာရက်ကိုကြည့်ဟုတ်ပြီလားတော်ဘုန်းကြီးကတော်တော့ပြီလားဆိုနော်ဆက်ခွန်နေတော့ကြည့်အတေကျိုးတရားနိုင်ဉာဏ်ုံသိသောဉာဏ်သည်အထာပရိသမိတာအထာပရိသမိတာမိဓမ္မရဲ့ကြောင်းတရားနိုင်ဉာဏ်ုံသိသောဉာဏ်သည်ဓမ္မပရိသမိတာဓမ္မပရိသမိတာမိတွေ့လားတွေ့လားဆရာတော်တွေ့လားစာအုပ်တွေ့လားမတော်သေးတာဘာမလီတော်သေးတယ်အနေနဲ့တွေ့လားတွေ့ပါလေအနေနဲ့ဘုန်းကြီးကြည့်ကိုမကြည့်တော့ဘူးနော်အတေကျိုးတရားနိုင်ဉာဏ်ုံသိသောဉာဏ်သည်ရမလားရမလားအတေအကျိုးတရား၌ဉာဏ်ံသိတော်ဉာဏ်သည်အထာပရိသံပိတာအလုံးကြားနာရခဲ့တော်တရားတော်ကိုမှတ်ထားတာဟုတ်လားအနည်းဆိုအလုံးအလုံးကြားနာရခဲ့တော်တရားတော်ကိုမှတ်ထားတာပရိသံပိတာ၄ပါးခေါ်တော့ဓမ္မရဲ့အကြောင်းတရား၌ဉာဏ်ံသိတော်ဉာဏ်သည်ဓမ္မပရိသံပိတာဓမ္မပရိသံပိတာ၄ပါးဤဟောနိရောဓိယသတ္တဟ၌သိတော်ဉာဏ်သည်ဉာဏ်ံသိတော်ဉာဏ်ဤနိရောဓိပရိသမိတာနိရောဓိပရိသမိတာဉာဏ်မိပါ၏ပရိဗာဏိအဲ့ဒီဉာဏ်ဖြစ်သုံးခု၌ကွဲဝဲပြားပြားသိတော်ဉာဏ်သည်ပရိဗာဏပရိသမိတာလို့ဆိုရပါအချင်းလေးအထပရိသမိတာ၅မျိုးအထပရိသမိတာဘာတွေလဲအကျိုးတရားတွေအကြောင်းကဖြစ်စေတဲ့အကျိုးတရားအဝိဇ္ဇာဖြစ်စေတဲ့သင်္ခါရအဝိဇ္ဇာဖြစ်စေတဲ့သင်္ခါရရဲ့အဝိဇ္ဇာသင်္ခါရဒနာဥပါဒံကာမဘဝလို့ခေါ်တယ်။အဲ့ဒီအကြောင်းတရား၅ပါးကိုသိအောင်လုပ်ရင်ဓမ္မပရိသမိတာလာပြီ။ဟောလာပြီခွေးကြောင့်။အဝိဇ္ဇာကိုသိအောင်ကြိုးစားရင်ဘာပရိသမိတာ
ဓမ္မပရိသမ္ပိဒါဘာကြောင့်လဲအကြောင်းသင်္ခါရကိုသိအောင်လုပ်ရင်ဓမ္မပရိသမ္ပိဒါတဏှာကိုသိအောင်လုပ်နေတာဓမ္မပရိသမ္ပိဒါဥပါဒါကိုသိအောင်လုပ်နေတာဓမ္မပရိသမ္ပိဒါကာမဘဝကိုသိအောင်လုပ်နေတာဓမ္မပရိသမ္ပိဒါဝိညာဉ်ကိုသိတာဝိညာဉ်ကိုသိအောင်ကြိုးစားနေတဲ့သိတဲ့ဉာဏ်သိတဲ့ဉာဏ်သိတဲ့ဉာဏ်အဖြေမရောလို့ရောဆောဝိညာဉ်ကိုသိတာဝိညာဉ်နဲ့ယုတ်တာရဏဖသဝေရဏအဲ့ဒီတရားတွေကိုဈီးွယ်ဈီးွယ်လို့အကျိုးအကျိုးလို့ခေါ်ပါတယ်ဟုတ်တယ်လားအာဘာပရိသတ်များလဲအထပရိသတ်များဖသကိုသိရင်အာယရဏ6ပါးကိုသိအောင်လုပ်တာလှမ်းနေကြွားတယ်သွားတယ်ယူတယ်ထိုင်နေအိတ်တွေသိအောင်လုပ်တာအထပရိသတ်များကြလာပြီဟောတွေ့ခင်ဗျားတို့ရှုပ်နဲ့ပွားများတာလေစားတယ်ယူတယ်ဟရိကာယ ानु ပါဒနာကြီးဟရိခန္ဓာကိုယ်ကြီးလှုပ်ရှင်းရတယ်များတွေသိအောင်ကြိုးစားတာအန္တိစေပါပရိသတ်များအထပရိသတ်များအဲ့ဒီလုံရင်လုံရင်လည်းပြေးထွက်သွားတဲ့ဒေါသတွေပြီးပေါ်လာမယ်ပြေးထွက်သွားတဲ့လောဘတွေပေါ်လာမယ်လောဘနဲ့ရှင်တဲ့စိတ်ကလေးပေါ်မယ်စိတ်ကိုသိရင်အထပရိသတ်များလောဘကိုသိရင်ဓမ္မပရိသတ်များတရားထိုင်နေရင်လည်းနော်တရားထိုင်နေရင်လည်းဒေါသတွေသဒေါသဟောစိတ်တ ानु ပါဒနာဝင်တယ်သာကဒေါသကိုသိမယ်ဟောသဒေါသစိတ်တံလာရိယစိတ်ကိုသိမယ်အထာပရိသမိတာဒေါသတွေသမောဟတွေရာဂတွေကိုသိမယ်အဲ့ဒါဆိုရင်ဓမ္မပရိသမိတာကောင်းပြီဗျာတရားကောင်းပြီဒီနေ့ရတာဟောကိုကြောက်ကဲဘယ်နဲ့လဲပရိသဏနဲ့ချက်တွေ့နေပြီအဲ့တော့တရားခင်ဗျားတို့တရားအထုတ်နေတာလေကြိုက်တဲ့နည်းစနစ်နဲ့အထုတ်နေပါပရိသတ်သမုပ္ပန်နည်းကိုဖြစ်တာပြတ်တာကိုသိတဲ့အထာပရိသမိတာအဲ့ဒီဖြစ်ပြတရားကြီးယုံနံနေပေါ်လာတဲ့အဲ့ဒီယုံနံနေဖြစ်ပြတင်းနေသိတဲ့အထာပရိသမိတာအဲ့ဒီယုံနံဖြစ်ပြတရားတွေကိုအနိစ္စလို့သိတဲ့အထာပရိသမိတာအဲ့ဒီဖြစ်ပြတရားတွေသိလိုက်တဲ့အခါမှာအဲ့ဒီအပေါ်မှာရာရာဂမရှိတော့ဝိရာဂရာဂကင်းမှကြီးရာဂကင်းတာကိုသိတော့ဓမ္မပရိသမိတာခင်ဗျားတို့ဒီရတာတည်းကမနေ့ကနာခဲ့တာတရားတွေဒီကနေ့မှပုံပုံချုံဥပါဒณะခန္ဓာ၅ပါးကိုသိရင်အထာပရိသံမိတာအဲဒီဥပါဒณะခန္ဓာ၅ပါးကိုဒိဋ္ဌိတဏှာနှစ်ပါးကဖြစ်စေတဲ့သိရောဓမ္မပရိသံမိတာဟာသွားစမ်းနေသွားဉာဏ်ကြည့်ရင်ကြည့်တော့သွားတော့အဲ့ဒါလေးဉာဏ်ကြည့်ရင်ကြည့်တော့သွားမယ်ကေသာရောမနာကဒနာတသောသံမင်းဝိဉ္ချီတဲ့နဲ့တဲ့အည်ရူအည်ပါလာခဲ့32ကောထာသာသိရင်အထာပရိသံမိတာဟာလာပြီယားကိသာဟောသံမင်းမွေးရင်သွားပြီအဲ့ဒါလည်းသိတယ်အထာပရိသမိတာအကျူတရားကြီးကျူတရားကြီးအဲ့ဒါလည်းသိတယ်အထာပရိသမိတာနော်ကဲသွားခင်ဗျားတို့ကြိုက်တယ်ထက်ပြောနှစ်ချက်ထဲနဲ့ဖြတ်ပြီးဒီနေ့ဒါတော့အထာပရိသမိတာငါးမျိုးဆိုပြီးတော့ပါဠိတော်တွေကထုတ်မယ်အကျောင်းကဖြစ်သေးတဲ့အကျိုးတရားမှန်သမျှအထာလို့ဆိုသည်နိဗ္ဗာန်ကိုလည်းအထာလို့ဆိုသည်အဲဒီမတရားတွေပေါ်လာရင်မင်းညာပေါ်လာရင်နိဗ္ဗာန်ဆိုတဲ့အကျိုးတရားပေါ်မယ်မတရားဆိုတဲ့အကျောင်းတရားကြောင့်နိဗ္ဗာန်ဆိုတဲ့အကျိုးတရားပေါ်လို့နိဗ္ဗာန်ကိုအကျိုးတရားအထာတဲ့ဖြစ်တယ်နိဗ္ဗာန်ကိုမြင်ရင်အထာပရိသမိတာဖြစ်ပြီနိဗ္ဗာန်ကိုမမြင်သေးရင်အထာပရိသမိတာမရဟောမြတ်စွာဘုရားဟောလိုက်တယ်အနိစ္စဆိုတာဥရိယဘယပရိသီရိတ္တအနိစ္စံခယတေနဒုက္ခံဘယတေနအနတ္တအာတာရကထေနပြီးခဲ့ပြီ။တန်တော်ကာယောတက္ကယောတန်တော်ရှင်းရှားရှိတော်ကာယောဥပါဒနာခန္ဓာအပေါင်းအဲဒီလိုဖျားပေါ်လိုက်တဲ့တက္ကယစတာရှင်းရှားရှိတဲ့ကာယဥပါဒနာခန္ဓာအပေါင်း။အော်တက္ကယဆိုတာရှင်းရှားရှိတဲ့ဥပါဒနာခန္ဓာအပေါင်းကိုပြောရလို့သိရင်အထာပရိသမိတာသလေးရဲ့ကာယလေးရဲ့အဲ့ဒီစလုံးချင်းကိုသိရင်တော့ဓမ္မပရိသမိတာတက္ကယသရဲ့ကာယရဲ့ဟောဒီလိုလေးသကပါလေသာကသင်္ချာရှိတာသာပါလေသာဆိုတဲ့တော့သင်္ချာရှိတာကာယဆိုတာကဥပါဒณะခန္ဓာအပေါင်းကိုဆိုတာအဲဒီဟာတွေသိဖို့အတွက်ဒီပရိသန်နဲ့သံမိတာဉာဏ်ဉာဏ်ရဖို့အတွက်ဟောသုတမယဉာဏ်ကိုဘုရားရှိကထားပါ၏ဒါမရှိပဲမရဘူးသုတမယဉာဏ်ရှိတော့မှစိန်နာမယဉာဏ်အဲဒီစိန်နာမယဉာဏ်ပြီးတော့မှဘာဝနာမယဉာဏ်အဲ့တော့သုတမယဉာဏ်ဒီလိုရှိကကြားဖို့ခဲ့တယ်
သဆိုတဲ့ပညာရှိတာကာယဆိုတာကဥပါဒနဲ့ခန္ဓာဒုက္ခခင်ဗျားတို့ကြုတ်ပြီးဒုရခရဲ့ဒုကဆက်ဆုံးအပ်တဲ့တရားဟောတမနေရာဟာဒီပုတနေရာဟာဒီလာပြီးခဆိုတာကအနှစ်သာရမရှိတာအနှစ်အသားမရှိတာအနှစ်သာမရှိပါဘုရားဒုက္ခဆိုဒီမှာဒုဆိုတာကဆက်ဆုံးအပ်တာခဆိုတာအနှစ်သာရမရှိတာဟောဒုက္ခဆိုတာဆက်ဆုံးအပ်တဲ့အနှစ်အသားမရှိတဲ့တရားကိုပြောတာအဲ့ဒါသိရင်အထာပရိသမိတာဒုကလေးတစ်လုံးရင်ခကိုလေးကိုသိရင်ဓမ္မပရိသမိတာဟောအပ်တဲ့အနှစ်တွေကိုပြီးလာပြီလာပြီဘုလိုမို့ဘုန်းကြီးခင်ဗျားတို့မညာတော့ဘူးမညာတော့ဘုန်းကြီးနဲ့ညာရှိတယ်ညာပေါ်တော့ခင်ဗျားတို့ကလိုက်ပြတော့ပြန်အနည်းသေးဘယ်တစ်ခွန်းနဲ့တည်းမှညာလို့ခဲရတာနိဗ္ဗာန်သွားတာဗျာပြတ်လို့ပြီးတော့ဘယ်ရအထေကျူတရားနဲ့ဉာဏ်တော်သိတော်ဉာဏ်သိသိတော်ဉာဏ်ဤအထာပရိသမိတာအထေအကြောင်းကဖြစ်စေတဲ့အကျူတရား၌အထေနိဗ္ဗာန်၌မယောင်လိုက်ဟောမယောင်လိုက်နော်အထေနိဗ္ဗာန်နဲ့အထေဟောသောအနှစ်၌သက္ကာယချုံရင်းသဆိုတဲ့သင်္ချာရှိတဲ့ကာယကဥပါဒနခန္ဓာအပေါင်းသံရောကယောသက္ကာယသံရောသင်္ချာရှိသောကာယောဥပါဒနခန္ဓာအပေါင်းကိုသက္ကာယလို့ဆိုရလို့အဲ့ဒီအနေတွေကိုသိရင်အထာပရိသမိတာဝိပတ္တရားတွေသက္ကုဝိညာဉ်သောတာဝိညာဉ်ဝိပတ္တရားတွေဝိပါပဝိပါကဝဟုသိရင်အထာပရိသမိတာကရိယာတွေကိုသိရင်အထာပရိသမိတာဒါသာရှိသေးတော့ဟောဒုက္ခဒုဆိုတာသက်ဆိုရတဲ့ခဆိုတာအနှစ်ကင်းနေအဲ့ဒါလို့သိရင်အထာပရိသမိတာဓမ္မီအကြောင်းတရား၌ဓမ္မီအကျိုးကိုဖြစ်စေတဲ့အကြောင်းတရား၌ဉာဏ်တော်သိတော်ဉာဏ်သိဓမ္မပရိသမိတာဓမ္မပရိသမိတာဟောနိဗ္ဗာန်ဆိုတာအကျိုးတရားဆိုရင်အဲ့ဒီအကြောင်းတရားကဘာလဲဘုရားအရိယာမေကိုသိရင်ဓမ္မပရိသမိတာဟောသောပါဠိဘုရားရှင်ဟောတဲ့ပါဠိတွေကိုသိရင်ဓမ္မပရိသမိတာအဲ့ဒါဆိုရင်ခုဘုန်းကြီးပြောပြလိုက်တယ်မှာမြန်မာလူကြီးပဲသိရင်ဓမ္မပရိသမိတာအထာပရိသမိတာမယားသောတာပန်တည်ရင်တည်မယ်ဉာဏ်ရင်ရရမယ်ဖြစ်ပျက်ခြင်းတည်မယ်ပရိသမိတာလားလားမသိသိလားခုလိုမဟုတ်သိဦးတခါတော့ဘယ်လောက်များဟိုကိုတင်တော့ဆိုလို့ဆရာကောလုံးမုန်းနဲ့ဘုန်းကြီးတို့ဒီလိုဒေဒီကောကိုဖွင့်သေးပေါ့နေပြီ။အဲမဆိုပါဘူး။ညီကြီးတကကြီးကရုပ်ကိုနော်ဒေဒီကောလို့ခေါ်လို့တူတက်ရတယ်မြန်။ဘုန်းကြီးကောသနာကြီး။ဒီလောက်နုံနုံချောချောလေးဦးနော်။အဖိုးကြီးတွေကလာပြီးဒေဒီကောလာလို့လေ။အဲဒီတော့ပြေးပြီလား။အဲ့တော့သိခြင်းနဲ့ဉာဏ်နဲ့သိသို့တော့ပရိသမိတာမရဘူး။ပရိသမိပရိသမိတာဉာဏ်ရဘူး။ဒီမဂရလို့ခေါ်တယ်။ဆရာကြီးခေါ်တယ်ပါဠိနဲ့လို့အကုန်ပေါ့တော့။ဆောင်းတဲ့လောက်ဆောင်းရတော့မယ်။နော်။ဆောင်းရတော့မယ်ကိုကျော်။ကိုမော်တို့ကိုကျော်တို့ကျော်ချင်ပါလားမော်ချင်ပါလားဆောင်းရတော့မယ်နော်အဲ့တော့ဖုံးတော်ကြီးအရှင်ဆရာတော်ဥပဒနာခတ်စောတော့ကပါဠိကြီးရေးပေးကြတာသဘောပေါက်ပြီလားဘုရားမလို့ပြောခဲ့ပါတယ်ခင်ဗျားတို့ပရိသမိတာဧရရညာဘုဆိုတာကတော့နောက်နောက်မှလာပါလိမ့်မယ်ဒီသိခာပုဂ္ဂိုလ်ရိအသက်ကပုဂ္ဂိုလ်ရိစုံစုံစီစီအဲ့ဒီမှာရေးပေးတယ်ဘာဖြစ်ခင်ဗျားနဲ့ခုတ်ထုတ်တာကြီးနဲ့ဘယ်တော့ချောလဲမကြီးနဲ့အမကဲကဲပါဒီတည်းအချောဆုံးလို့ပုဂ္ဂိုလ်ထင်တဲ့ဓမ္မတယောက်ကဲခေါင်းဆုံးတရားနဲ့ခင်ဗျားတို့ကဘယ်လိုချောလဲ။ထာဝရအန်ဒီစီကချောတယ်ထာဝရ။အန်ဒီစီပြိသမိတာပတ္တဖြစ်တယ်။ခေါင်းခေါင်းဆုံးတရားဗားတယ်။ရုပ်ကြီးဖိုးတော့အောင်မလီမပြမလိုက်နဲ့ဗျာ။သူအဲ့လိုမျိုးသူများဟုတ်လေ။ဟိုပြည့်စေကပုဂ္ဂိုလ်ကတည်းကမြူးသမီးတွေကလည်းကျုပ်တို့တော်တော်များများကြည့်တယ်။ခိုးတုတ်ပြီးသိခိုးတာ။ဘုန်းကြီးရဲ့မှာလည်းရှိတယ်။စကားပြောတဲ့ဆန်တော်တို့လည်းအဲ့လိုမျိုးမြူးသမီးတွေနောက်တက်တယ်။အဲ့တော့အရင်ကခါးလေးကုန်းနေတဲ့ပြည့်စေကဗုဒ္ဓဟုတ်လား။သူကရှင်ဘင်းရဲ့မိဘရားရဲ့အချမ်းရံလေးပေါ့ကွယ်အဲ့ဒီတည်းကမင်းမင်းသမီးရဲ့အချမ်းရံဆိုတော့သူကလည်းနောက်ဝိုင်းကြည့်ကြတယ်ကိုယ်တိုင်းတိုက်တော့ရှင်မောစိတ်သူအဲ့ဒါလိုဝိုင်းသူကလှုပ်တဲ့လှုပ်တဲ့ပုံကနောက်ကပုံကရလက်ချုပ်လက်ခုပ်တွေပြောင်းလဲနေပေါ့ဗျာအဲ့လိုလှုပ်ပြတယ်နောက်ကျတို့ဘုန်းကြီးတို့ကလည်းမရှိတဲ့ရှိရဆရာတော်ကစာချသွားပြီလို့ရှိရင်အဲ့ဒီဆရာတော်မိုင်းအတန်တိုက်နောက်ကလိုက်တူပြီးနောက်ကြတယ်အဲ့လိုနောက်လိုက်တာသို့တော့ဒီကစာပေတွေကိုသူဘာဖြစ်တယ်လဲဆက်စင်မျိုးသမီးပြီးပြီးအမျိုးသမီးရဆိုတော့ဒီကတော့အကောင်ကောင်းတယ်နော်အဲ့ဒါကြောင့်မလို့ဟောရုပ်ဆင်းတော့မလှပါနော်အရင်ဆွေနဲ့ကိုယ်တို့တရားနဲ့ရှင်ခေါင်းစကုန်းနေတယ်ခကုန်းမနဲ့မှတတိတော့အရှင်မယားညီတော်နန္ဒကိုမြတ်စွာဘုရားမိန့်လိုက်သလိုဟုတ်ပြီလားဟဲ့အနန္ဒအဲ့ဒီရောက်မှကြီးနဲ့မင်းကိုသနာကရကြရနေအရှင်မယားရေအကိုဘုရားမလို့နော်အသိဒီနာမကြီးရဲ့တတိတော်ရဲ့ချစ်သူသနာကရကြရနေဒီရောက်မှကြီးနဲ့စိတ်မနိုင်တဲ့ဘုရားမခံအောင်ပြောလိုက်အမှန်ပြောပါဗျာအေးပါကွာလက်ပြတ်သွားတယ်နော်ဟိုရောက်တဲ့ခါကျတော့ဟာအရှင်မြတ်ဟာသာသမီးတွေဟာဟာတဲ့အဲ့တော့တရားမလို့ပုရုသင်တို့ရဲ့ချစ်ချင်းတရားဆိုတာပါရပါရတို့လို့ဖြင့်အနာသာအနာသာပါပဲမိုးဝင်မိုးပါပဲနော်တတတတတပြိနေနေပြီအဲ့ဒါကြောင့်မလို့မေ့သွားပြီနော်အခုနေမြာဥလူမော်ကြီးကျုပ်ကအဘိန်းကြီးတခုမှရလို့ပြီကဲကိုမော်ကြီးကျုပ်ပင်ကဆောတော့ခမရကိုမေ့တယ်အမလီ
ဟာဘုန်းကြီးရောနောက်သမီးတွေချောလိုက်တော့ဘုန်းကြီးအတီးတွေမျက်နှာချတော့ကြိုင်လေးပေါ်တယ်ပြောပါလိုက်မယ်တကယ်ပြောမှာဟဲ့နန္ဒနန္ဒမီးတွေနဲ့ဇနဘရကလျာဏီကလုံးငင်းနေတယ်မြောက်မကြီးနဲ့တူပါတယ်ကြည့်စမ်းဟဲ့တော့ကုလမောင်ကြီးဟာဒီတောင်းရဲ့နန္ဒကြီးမမြင်ရတဲ့သူ့နန္ဒသူ့မာလာတို့နဲ့မဆွေနဲ့ဘယ်သူကချောတယ်ရှင်ဘုရား တပည့်တော်ကြီးနောက်ခုနလိုခုနလိုဟုတ်ပြီလားအဝင်နော်ပရိသမိတာပတ္တဖြစ်တယ်ဗျာရုပ်ဆိုးဝင်ဆိုးတော်လေအဲ့ဒါမှတ်ထားခင်ဗျားတို့မလေးမကြီးနဲ့ဓမ္မရိယမတရားနိုင်ညာသံသီတော်ညာသိဓမ္မပရိသမိတာဟောတဲ့ပါဠိကြီးခုနကစက်ခါရဆိုဒီမှာဩစက်ရင်စရင်ကကြီးနေလုံးစင်းရင်စက်ခါရဟုတ်စက်ခါရဟာဒုက္ခစရိယမဟုတ်ဒုက္ခရစရိယအဲဒီလိုကိုယ်ကိုယ်ပြန်ပြန်နားလည်လာပြီဆိုရင်ဖတ်တာဖတ်သိ
ဝေဒနာဝေဒနုမဟုတ်ဘူးအဲ့ဒါမျိုးတွေနားလည်လားအဲ့ဒီလိုတွေဘုရားရှင်ဟောလာတဲ့ပိဋကစာပေတွေကပါဠိစကားလုံးတွေကိုသိရင်ဓမ္မပရိသန္တိတာအဲ့လိုဆိုရင်ဒီကနေ့ဘုန်းကြီးကခင်ဗျားတို့ကိုစကားလုံးတွေရေးရေးသိခဲ့တာခင်ဗျားတို့သိထားပြီဆိုရင်ဒါပရိသန္တိရတယ်ဓမ္မပရိသန္တိတာသို့တော်အရင်းအပြင်းမှအဲ့ဒီပရိသန္တိတာ၄ပါးကိုအစ်စ်ရမယ်ဟုတ်ပြီလားကုသိုလ်တရားကိုသိရင်ဓမ္မပရိသန္တိတာအာဟုတုတရားကိုသိရင်ဓမ္မပရိသန္တိတာအဲ့တော့အရိယာမဲ့ကြတော့ပုရုဇဉ်တွေမသိတော့နိဗ္ဗာန်ကြတော့ပုရုဇဉ်တွေမသိတော့1 3 4 5ပုရုဇဉ်တွေသိနိုင်သည်1 3 4 5ပုရုဇဉ်တွေသိနိုင်သည်အာထာပရိသမိတာနိဗ္ဗာန်ကိုသိရင်အာထာပရိသမိတာကိုဆိုသည်သောတာပန်ကိုသိတယ်အရိယာမဲ့ကိုသောတာပန်ကိုသိတာဖြစ်ခြင်းကြောင့်အရိယာ၏နံပါတ်2ကိုသိရဲနံပါတ်3 4 5ကတော့အန္တိဆွေတို့ခင်ဗျားတို့ကျုပ်တို့သိနိုင်ပါသည်ရမလားဒါလို့ဆိုရင်အကြောင်းအဖြစ်တွေအကျိုးတရားတွေဇာတိယဉာဏ်လုံးအထာပရိသမိတာလာပြီးခင်ဗျားတို့ကတော့ကောင်းသွားတော့ဖတ်တဲ့ဉာဏ်လုံးအထာပရိသမိတာမရဏဉာဏ်လုံးအိုးဟေးဘ ᱹ လူပြေးသွားတယ်သိခြင်းတရားကိုသိတယ်အဲ့ဒီသိခြင်းတရားကိုဘ ᱹ လူသိတယ်ဆိုတာလည်းမသိပဲနဲ့ခန္ဓာကိုယ်ကြီးကယုံနဲ့အမြဲတမ်းနေတိုင်းဖောက်ပြန်ရွေးချပြီးပြည့်စုံသိရင်အထာပရိသမိတာနေတဲ့နေတဲ့အစာအာဟာရတွေစားနေရတဲ့ဂဗလီကာရာအာဟာရကိုသိရင်အထာပရိသမိတာပွားမယ်နော်ဘုန်းကြီးခင်ဗျားတို့မကြည့်တော့ဘူးခင်ဗျားလိုက်ရင်အာဟာရကိုသိပါတယ်ဘာပရိသမိတာအထာပရိသမိတာအာဟာရကိုသိတယ်အထာပရိသမိတာဘာပရိသမိတာသတ္တရောမိအာဟာရကိဉ္စီဒါနံဟာရီအာဟာရဒီဘာအကြောင်းရှိလဲလို့မေးတယ်ဘုရားရှင်ကကိဉ္စီဒါနံဘာအကြောင်းရှိလဲတဏှာမိဒါနံဘာလဲတဏှာကိုသိရင်ဓမ္မပရိသမိတာသာလားအဲ့လေအာဟာရကိုသိရင်အထာပရိသမိတာတဏှာကိုသိရင်ဓမ္မပရိသမိတာရမလားရမလားတခုရရင်ကုန်ရပြီဉာဏ်ကြီးရင်ကြီးတယ်လို့ဆိုတာအဲ့ဒါမနဲ့မူးလင်းရတယ်အိယာရဲ့ဝင်တဲ့ပြီးသင်ရင်ကြီးစမ်းပါကွာနော်ပရိသမိတာအဲ့ဒီတွေ့ဘယ်နဲ့ဒီသင်ရင်ငါအိတ်တော်မဲအိတ်တော်မဲအိတ်တော်မဲထမဲထမဲအဲ့ဒါသိရင်လည်းအထာပရိသမိတာဟုတ်ပြီလားသတ္တရောနိဗ္ဗိကဝေအာဟာရလို့ခေါ်ခဲ့ပါသည်အာဟာရကိုသိရင်ဩကပ္ပရိကာရာဟာရနော်ကပ္ပရိကာရာဟာရဘုန်းကြီးဗျာဟိုကိတ်မုံနှုတ်နှုတ်လေးတွေဆိုတော့ကိုတော်ကြီးတော့ဟောကိုတော်ကြီးမမြင်ပါလားဆိုတော့ခါတိုင်းအနေနဲ့16ရက်တည်းနဲ့တကားပေါ့နော်ဘုန်းကြီးတွေမဟုတ်ပါဘူးခင်ဗျာဟောအာဟာရရှာရခြင်းဆိုတဲ့ပရိယသနာဒုက္ခပရိယသနာဟောငါတို့နဲ့မဟုတ်တော့ရှာပါလားပရိယသနာဒုက္ခပရိယသနာလို့ဆိုသည်အဲ့ဒီရှားပြီးရလာလို့ရှိရင်လည်းအဲ့ဓာတွေကိုစောင့်ကြည့်ရတဲ့ပြင်ပြင်ရတဲ့အာရခဒုက္ခမကင်းပါလားကိုတထွက်ရေနော်ခင်ဗျာမဟုတ်ကလေးကလည်းသူကပယ်ရစိတ်မတရားအောင်ဒီကိတ္တဓာတ်တွေဖြစ်အော်အဲ့ဒီဓာတ်တွေတော့တခါကျတည်းကဖြစ်နေတာဖြစ်ကွာဖြစ်ပြထားတယ်နော်အကုန်လုံးကတော့မပြောသေးသေးပါလိပုတ်ပတ်ကုန်တွေ့လို့ယူစားကွာထားရပြီယူနော်အဲ့ဒါပယ်ရစိတ်တွေမလားခင်ရတာပင်ရတာအာရခဒုက္ခဟုတ်ပြီလားပရိယသနာဒုက္ခပရိယသီတာဒုက္ခအဲ့ဒီအာဟာရရစားဖို့တွေရဖို့တွေရှားရတယ်ဆိုတဲ့ပရိယသနာဒုက္ခရှားရခြင်းဆိုတဲ့ဒုက္ခရှားပြီးရင်လည်းဒီတိုင်းမနေပဲနဲ့အဲ့ဒါတွေမပြည့်စည်အောင်ထိမ့်သိမ့်ရတယ်ဆိုတဲ့အာရခဒုက္ခ။အော်အာဟာရမှာအဲ့ဒီဒုက္ခတွေရှိနေတယ်သိရောအန္တိသေးဘာပရိသမိတာအထာပရိသမိတာနေုံလေအဲ့ဒီအာဟာရကိုဘာကြောင့်ရှားတဏှာကြောင့်ရှားတဏှာနိဒါနလို့ဆိုတာလားဖြစ်ခြင်းကြောင့်အဲ့ဒီတဏှာကိုသိမြင်အောင်အထောက်ရင်သိမြင်ဓမ္မပရိသမိတာ
ထမင်းစားရင်လည်းပရိသတ်မိရာညာရရအောင်ဟုတ်ပြီလားဟုတ်ပြီနော်ဂိဏိဒါနတဏ္ဏိဒါနလို့ဆိုတယ်ရှိသမျှဒေသနာတွေကိုတရားနာဘူးတာတွေမှတ်ဘူးတာကြားဘူးတာတွေအဲ့ဒါတွေပရိသတ်မိရာနဲ့ထည့်ကြည့်ထည့်ကြည့်ညံအောင်ကြည့်တဲ့ပုဂ္ဂိုလ်သုတ္တမယညာဒါသုတ္တမယညာသွားပြီအဲ့ဒါပြီးတော့မှနေရုပ်ပြီပရိသတ်မိရာကုသိုလ်တရားတွေကိုသိရင်လေအထာပရိသတ်မိရာဓမ္မပရိသတ်မိရာနှစ်ခုမှဘယ်တည်းထည့်မယ်ဓမ္မပရိသတ်မိရာကုသိုလ်ကိုသိတာအာဟုတ္တကိုသိတာဓမ္မပရိသတ်မိတာကုသိုလ်ရဲ့အကျိုးကိုသိရင်အာဟုတ္တရဲ့အကျိုးကိုသိရင်အထာပရိသတ်မိတာရမလားကံကိုသိရင်ဟောကြောင်းပြီးတော့မရတာဟောပြီးပြီသွားသွားအခုတည်းကအခုတည်းကဓမ္မတော်တော်ဓမ္မဓမ္မဓမ္မပါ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 နှစ်ခုရှိတာလေဓမ္မနဲ့ဓမ္မနဲ့အထာဆိုတော့ခင်ဗျားတို့ကံကိုသိရင်ဘယ်ကြီးမဲ့ကျင်းနေတာဘယ်ကြီးနေလဲဗျာဓာမျိုးတွေကကာမကာမယေကံဆိုတာပါဠိစကားကာမဆိုတာပါဠိစကားကံကကာမယေကာမဝိပါကအကျိုးနဲ့ကာမဝိပါကဥပါကဆိုတော့အကျိုးစရာတွေပါလားကံယေကံယေကံယေကံကံဤဟာကံဤအကျိုးကဲဘယ်ဟာကအကြောင်းလဲဘယ်ဟာကဓမ္မကဒါပါလားဒီဘက်ကပါလဲဟိုလည်းပြောင်းပြန်ရေခင်ဗျားတို့မမှားမအောင်ရေးတော့နော်ဘုန်းကြီးမြစ်နော်မှန်တယ်တော့အဲ့တော့ကံကိုသိရင်ဓမ္မပရိသမီရာကံရဲ့အကျိုးကိုသိရင်အထာပရိသမီရာဉာဏ်ကြီးအောင်ကစားနေဉာဏ်ကြီးအောင်အဲ့လိုသွားပြီးတော့မှကာမဆိုတဲ့နေရာမှာအော်ကာကြီးရဲ့မာလေးနှလုံးဆင့်ရဲ့သဘာဝနိရုဒ္ဓိဆိုသည်သဘာဝနိရုဒ္ဓိဆိုသည်မှာသဘာဝနိရုဒ္ဓိကိုဆိုသည်အဲဒီသဘာဝနိရုဒ္ဓိဒီသဘာဝနိရုဒ္ဓိမြည်တဲ့မဂ္ဂရဘာသာကိုကြားတော့ဆင်ញင်သည့်အခါဤပရိသမီရာဖြစ်၏သို့သောတတ္တပညာကိုအာရုံမပြုဘူးဟောနော်ဥပမာခုနကတော့ကာမဆိုတဲ့ကာကြီးကမာလေးနှလုံးဆင့်တယ်အဲဒီအခင်ရလေးတွေကိုပညာလို့ခေါ်တယ်အဲ့ဒီအခဏာလေးကိုအာရုံမပြူနော်ကံဆိုတဲ့သဘောကိုလုံးလိုက်တဲ့ကံကိုအာရုံပြူတယ်ဒီချမ်းသာတော့ခေါ်တော့မယ်ခေါ်တော့မယ်ကာကြီးကမာရီနှလုံးဆင်းဩအဲ့တော့ပြုလို့ရည်ရတာပေါ့ဆိုရင်ခဏလေးတယောက်ပြန်နေမတက်ဘူးအဲ့ဒီသတ္တာပြညာကိုအာရုံမပြူမှတ်မိလားကာကြီးကဆိုတာပြညာထားတာမဟုတ်ဘူးလားနော်ကာကြီးတို့နိုင်ငံညာမှာကဆိုကီကဗျာသောမှာခုနပြောလို့ဒီနေ့ကလားလဲကလားမှာသူကရှိတာပဲသူအခဏလေးရှိတာပဲအဲ့တော့ပြညာထားတဲ့အဲ့ဒီကကိုအာရုံမပြူကာယီကမာယီနှလုံးဆင့်အဲ့ဒီကံမဆိုတဲ့ပြညာကိုအာရုံမပြုဘူးနားလည်မလားခက်တယ်နော်ခက်တယ်နော်ခက်တယ်နော်အဲ့ဒီကံမဆိုတဲ့ပါဠိစကားလုံးတတ္တပြညာကိုအာရုံမပြုဘူးအော်ကံဆိုမှာအော်ဒိုးတွေတုံတုံနေတဲ့ဒိုးတွေရဲ့ပြောလိုက်တဲ့ဝစီကံတွေလှုပ်လိုက်တဲ့ကာယကံတွေတွေးနေတဲ့မနောကံတွေဆိုတဲ့အဲ့ဒီလှုပ်ဆောင်ချက်ကိုအာရုံပြုတယ်နားလည်မလားရန်ကောင်းမင်းကြီးနဲ့နော်ရန်ကောင်းမင်းကြီးနဲ့မလေးရန်ကောင်းမင်းကြီးနဲ့ဆရာတော်ဆရာမတို့ကံပြုလို့ဆောင်ရွက်ချက်ပြုလို့ဆောင်ရွက်ချက်ပြုလို့ရွက်ဆောင်ပြုလို့ဆောင်ရွက်ထားပါလေဘယ်လိုပဲရည်တော့အဲ့တော့အဲ့ဒါကိုပဲအာရုံပြုတယ်ပရမတ်ကိုအာရုံပြုတယ်ပရမတ်အာရုံနော်ကာယီကမာယီနှလုံးစေကံမဆိုတဲ့ဝေါဟာရသတ္တပညာကိုအာယုံမပြုအဲ့ဒါဆိုတော့ဘုန်းတော်ကြီးတွေဟာဒီသကတော်တွေလိုက်ပြီးမှတ်နေတယ်အဲ့ဒါကိုအဲ့ဒီကိုကြော်သွားရမယ်နော်ဘုန်းကြီးတွေသာမသိဘူးလားဆရာရှင်တွေသာမသိဘူးလားဆရာလေးတို့တတ်တာပဲမာသောမညာနာဝတိဆိုရင်ညာညာယေညာညာဝါယေဝါအဲ့ဒီသလုံးကြီးသိတော့ပြောတာမဟုတ်ဘူးနော်အဲ့ဒါတွေသိရင်အကုန်လုံးပရိသတ်မြတ်အကုန်ဟိုကဘာကြီးရဲ့လူကြီးအကုန်လုံးပရိသတ်မြတ်ဖြစ်ကုန်မှာဟိုတို့နေသားတွေရိုက်နေတယ်ဟုတ်ကဲ့အစာရေးဆရာတွေဒီကစာတင်တဲ့သူတွေဘာတွေဖြစ်ကုန်မလဲအကုန်ပြိတံမိတာညာညာဘူးနားလည်မလားသတ္တဖြစ်သတ္တပညာကိုအာယုံမပြုနဲ့အာယုံမပြုပါပရမတ်ကိုအာယုံပြုတယ်ဒီတိုင်းပဲစေရနာသွေတို့စလုံးရဲ့စေတောင်းမူရတနာရေချာနတ်ငယ်ချာနာစေရနာအဲ့ဒီစကလုံးကိုအာယုံပြုစေရနာဆိုတဲ့တိုက်တွန်းနှိုးဆော်တဲ့ဆိုတဲ့သဘောအဲ့ဒီစေရနာဆိုတဲ့ကံအဲ့ဒါအာယုံပြုတယ်ကာကြီးတည်တည်ကံကိုအာယုံမပြုပါနားလည်မလားနားလည်မလားဆရာကျော်
ဆရာကျော်တို့ဆရာမော်တို့ဆရာထွတ်တို့ရဲ့ဆရာဆရာကောပြောနေပြီနော်ဟုတ်ပြီလားကာကြီးသေးသေးလေးကမ်းအဲ့ဒါကိုအာရုံမပြုဘူးရမလားဝေဒနာပစ္စယတဏှာဥသိတဏှာတနှောတနီးအဲ့လိုအမှားမသိပါသို့သောအင်္ဂလိပ်စာတွေပြည့်စစ်စာတွေဂျပန်စာတွေဘာသာစကားတွေအများကြီးတက်တယ်အဲ့ဒါပရိသတ်မိတာနဲ့မဆိုင်သာသနာ့ဘုရားတမန်ကရောဝိဒါကရှိတိသောအနုသမဏံပရိသမိဒါယသပစ္စယောတဲ့အထက်ပါခါရကိုထောက်ယဟန္တာရိသက္ကတအင်္ဂလိပ်စာတတ်နိုင်မတတ်နိုင်ဆုံးဖြတ်ပါပရိသမိဒါပတ္တာမဖြစ်ရင်ယဟန္တာတိုင်းအင်္ဂလိပ်စာမတတ်ပါသက္ကတမတတ်ပါဟုတ်ပြီလားနော်ပရိသမိဒါပတ္တာဖြစ်တဲ့အခါမှာအဲ့တော့သာသနာ့သာသနာ့ရောပရိယတိသာသနာ့ရောကြီးရာဥပကာရတကျေးဇူးများသည့်ဖြစ်ကြောင်း၎င်းခါရတိကိုအနေပေးတာသာသနာ့သာပရိယတိသာသနာတော်အားပရိယတိသာသနာတော်ဤဥပါကာရကကျေးဇူးများသည့်အဖြစ်ကြောင့်၎င်းဟောအခုဒီနေရာမှာတတ္ထာတတ္ထာနဲ့ပြောတဲ့နေရာမှာကလာစကားတွေမြန်မာစကားတွေအင်္ဂလိပ်စကားတွေမပြောပါဘူးလေမဂရစကားကိုဆိုလိုပါတယ်အခုခင်ဗျားတို့သင်ပြီးတဲ့ပါဠိစကားတွေအတန်နော်သာသနာ့သာသာသနာတော်ကြီးရဲ့ပရိယတိသာသနာတော်ကြီးရဲ့ဥပါကာရကကျေးဇူးများသည့်အဖြစ်ကြောင့်၎င်းမဂရောဝမဂရသရာကိုသာနဲ့ဤဒဒီပရိသံမိတဲ့နေရာမှာခရစ်တိယူလိုက်ပါဘာကြောင့်လဲဆိုရင်ဟိတသမိုင်းသောတော်မဂရပါသာသည်အနုသဝနံကာမဝါစာရိယဟန်ခံမဲ့တင်တမုံမဲ့ဆိုရင်သူနာတုမေဘန္တိသံဃောဆိုပြီးတော့အဲ့ဒီမဂရဘာသာနဲ့ယဟန်ခံမှာတင်တမုံမှာတင်ဖြစ်တယ်။တောင်းသောတော်မဂရဘာသာဒီအနုသဝနံကာမဝါစာအား၎င်းပရိသံမိဒါယသာပရိသံမိဒါညာ၎င်းပစ္စယောဥပကာရကောကျေးဇူးပြုတယ်လို့အခုယောဂီတို့ကိုပေးခဲ့တဲ့စကားတွေဒီကမဝါစာဖတ်တဲ့နေရာမှာရေပฏิသံမိဒာညံနေရာမှာရေအထောက်ပံ့ဖြစ်တယ်ဟုတ်ပြီလားဒါစကားတွေမဂရမာဂရမာဂရတိုင်းဖြစ်တယ်အဲ့တော့မဂရတိုင်းတူတို့မဂရတိုင်းတူမဂရတိုင်းသားတို့ပြောတဲ့စကားအဲ့ဒါကမာဂရအဲ့ဒါနဲ့ပတ်သက်ပြီးမာဂရီဆိုပြီးကြည့်တယ်အဲ့ဒါနဲ့တော့သိသွားမတူနဲ့မာဂရီဆိုတဲ့စကားကိုခင်ဗျားတို့သိမသုံးမိတယ်နဲ့အဲ့ဒီမာဂရီကတဝက်ပဲကောင်းတယ်ဆိုတဲ့အဋ္ဌမာဂရီဆိုပြီးကြည့်တယ်ဒါတွေကထားရအောင်အဲ့ဒီမှာမှဟိုတူရသိနေတဲ့အရာတွေတော့တောရသိနေသူရသိနေစာဘူးဆိုတူရဒါတွေလျှောက်ကုန်နေတယ်တို့ယူသွားနေတယ်တူရသိနေတဲ့အတိုင်းနောက်တော့မာရတ္ထတိုင်းကကြည့်တယ်မာရတ္ထတဲ့ပါလားကြည့်ဒါတွေလျှောက်ပြောနေပြီးအောင်တော့ကြီးတော့ရေးပြရတယ်မာဂရီမာဂရရမာဂရီတို့အတ္တမာဂရီတို့တုရသိဏတိုင်းဆိုတော့သောရသိဏီတို့မဟာရထတိုင်းနောက်ပြီးတော့ပေတာစီတို့အဲ့ဒါဘာသာဖျားလက်ဘာသာဘာသာတရားတွေအများကြီးပေတာစီတဲ့နောက်ခါကျတော့ပါကတနော်ပါကတနောက်ပြီးတော့ပြာကတတဲ့ခင်ဗျားရှောက်ပြောနေကြုတ်ပြီးမှတော့ကြီးရကြီးပြရတော့ပဇာတဲ့တွေ့အကုန်ကြီးပြရပြီးရအဲ့ဒါမှတ်ရှင်းတာမှတ်ပါဘူးသူတို့ရရနော်ဟုတ်ပြီလားအဲ့တော့မြတ်စွာဘုရားရှင်ကအဲ့ဒီမဂရပါလားမဂရတိုင်းကြီးကြတဲ့ကြိုးကိုအချီပြုပြီးတော့ဘုရားရှင်ကမွေးတဲ့အခါမှာသက္ကတိုင်းကပိလောမသွားမွေးဘူးဓမ္မမွေးတယ်သက္ကတိုင်းကပိလောတိုင်းကဘာတိုင်းလဲသက္ကတိုင်သက္ကတိုင်းကပိလကပိလဆိုတာကပိလဝတ္ထုပေါ့ဗျာကပိလကကပိလရစိဝတ္ထုဆိုတာနေရာအဲဒီကပိလယသိရဲ့ကပိလဝတ္ထုရဲ့ကပိလအမည်ရတဲ့ယသိရဲ့နေရာမှာမြို့ကြီးတည်းလိုက်တဲ့ကပိလဝတ္ထုကိုသူခေါ်လိုက်တာအဲ့တော့မွေသက္ကတိုင်ကပိလဝတ္ထုမှာမွေတယ်တရားဟောတဲ့အခါမှာမဂရတိုင်းမှာသွားဟောတယ်ဘာမှဟောလဲမဂရတိုင်းမှာပါရဏသီအဲ့ဒီနာပါရဏသီအဲ့ဒီပါရဏသီရဲ့မဂရတိုင်းလို့သက္ကတိုင်းလို့ဒီမှာသူကြည့်လိုက်တယ်ခင်ဗျာလက်ဆောင်ဘုရားရှင်ကမဂရတိုင်းနဲ့နီးတဲ့ဗာရဏစီမှာခုနကဓမ္မစကြာကိုစဟောတယ်ဆရာဟောတယ်။ဘာဘာသာနဲ့ဟောတယ်မဂရတိုင်းသားတို့ပြောတယ်မာဂရီဘာသာနဲ့ဟောတယ်။ဘာသာကဘာဘာသာလဲ။တိုင်းကမဂရတိုင်းသားမှာရှိတယ်ရာဇကျိုးအခြေခံတဲ့နားမှာအဲ့နားမှာဗာရဏစီရှိတယ်။ကာသိတိုင်းအဲ့ဒီကာသိတိုင်းနဲ့သူကမဂရတိုင်းနဲ့နီးတယ်။ကာသိတိုင်းရဲ့ကာသိတိုင်းဗာရဏစီနားမှာအဲ့ဒီမဂရဘာသာနဲ့သူကဟောတယ်ဘာဘာသာနဲ့သူဟောတယ်ကာသိတိုင်းကာတိတိုင်းတိုင်းဒီဒါလေးတွေမှတ်ထားတိုင်း16တိုင်းရှိတယ်တိုင်းတောလတ်တာလို့ခေါ်ပါတယ်အဲ့
အဲ့ဘုရားရှင်ကအဲ့ဒီမှာဝေမေဘိကဝေအာနာပါပိသေနနသေဝိတ္တဘဂတမိဒွေတို့သက္ကတိုင်းမှာရှိနေတဲ့ဟိုမာနမင်းတို့ပါသက္ကတိုင်းမှာရှိနေတဲ့သာယင်မင်းသားတွေသူတို့ဆွေမျိုးတွေနားလည်မဲ့ဘာသာနဲ့မပြောဘဲနဲ့အမြန် universal language ပေါ့နော်မြန်မာနိုင်ငံကနေနိုင်ငံကြီးဝင်ကြီးအမိုင်ဟောနေကော United Nation ကို UN ကိုတွားတယ်ပေါ့ဟာငါကမြန်မာလူမျိုးပဲမြန်မာသားတွေဒုစားပေါ့မြန်မာသားတွေဒုစကားဆိုရင်မြန်မာသားတွေအမိမြန်မာသားတွေအဖဆိုမြန်မာလူသွားပဲကျွန်တော်တို့နိုင်ငံတော်ကအခုဆိုရင်ဘာလုပ်နေလဲဆိုတော့ဘယ်သူမှမသိဝင်သားမဟုတ်စိတ်ဝင်စားမလားဝင်စားဘူးဟုတ်တယ်မြန်မာသားကိုအဲ့ဒီ UN မှာရှိနေတဲ့ဒီ General Assembly ကြီးကိုထိုးရင်းနိုင်တက်လာတဲ့ပုံပေါ်ရအကုန်လုံးသိနေမှာသိနေအထူး specialized လုပ်ပြီးတော့ထိတာတဲ့ပုံပေါ်မှာသိနေအဲ့တော့အဲ့ဒီမှာသတ်မှတ်ထားတဲ့အင်္ဂလိပ်စာပြင်သစ် Spain ခုနကတရုတ်ဥရောပအာရဗီစသဖြင့်အဲ့ဒီဒီကုလားကမတရားဝင်ပြောဆိုနေဘာသာကြီးစကား6မျိုးတည်းဆိုက်တဲ့တမျိုးကိုပြောအဲ့ဒါဆိုရင်နားထောင်ပါဟုတ်တယ်သူတို့ universal language တွေဒီတိုင်းမဲ့သူကလေဘုရားကစကားကိုစယူလိုက်တယ်ဆိုတဲ့ကအဲ့ဒီနားမှာမဂရတိုင်းကြီးအင်အားရှိတဲ့မဂရဘာသာကိုထိုးစင်ကသူကြီးကမြောင်များဆိုပြောလိုက်ရင်နားတယ်လေအဲ့တော့နားတယ်တော့သူမွေးတဲ့စက္ကတိုင်းရဲ့ကပိလို့ကနေပြီးတော့နားမှာသုံးနေတဲ့စကားကိုမပြောဘဲနဲ့ဒါဖြစ်လေမဂရဘာသာစကားကိုပြောတယ်အဲ့ဒါနဲ့ပတ်တရားဟောလိုက်တချို့ကလည်းပြောတယ်ဘုန်းကြီးတို့ကတို့အင်္ဂလိပ်စာတွေသင်နေတော့ဒီသဘောတရားတွေကိုဆရာတော်ကြီးတွေကိုနိုင်ပေါ့ကတချို့ရှုပ်ပေါ့လေရှေ့ကအလွန်အယူပြီးခဲ့တဲ့ဆရာတွေကိုလည်းခင်မမိဘူးအဲဒီဆရာတော်ကြီးတွေခင်မမိတဲ့အတွက်ကြောင့်မလို့ကဘာနဲ့ရင်မောင်းတမ်းပြီးတကယ်သာပြုတ်မယ်လို့ထွက်မယ်ကကျတော့ဆယ်ဦးမပြည့်တော့ဖြစ်သွားတယ်အဲ့ဒါကြောင့်အဲ့ဒီဒဏ်ခံရတယ်။ဟိုမြန်မာနိုင်ငံနဲ့ကပ်နေတဲ့ယူရီးယားအိန္ဒိယတီဟိုပရိယတိစာပေပရိပတ်တိစာပေဝိပဿနာမှာမြန်မာနိုင်ငံထိတ်တန်းရောက်တယ်ဟုတ်တယ်အဲ့ဒီထိတ်တန်းရောက်မှမတင်ရတာမရှိဘူးတကယ်လို့မရှိဘူးဖြစ်တယ်နော်ဝတ်ဝတ်ဖြစ်ဟောလာအနေဖြစ်ဟုတ်တယ်လေဒါလို့လေ international language ကိုမတက်တော့ international လို့ပြင်လို့မရဘူးမမာလီဇော်လေးဝိပဿနာနေဒီကောင်းတယ်ကောင်းရင်ပြောတယ်ပြောမှလို့မရှိမရှိတော့ချမ်းမြေဆရာတော်တို့ဆရာတော်ဥပိလနာတို့ပင့်သွားတာတက်ရှင်းနေတာမင်းဟောဆရာတော်ဘုရားကြီးနော်တကယ်မင်းဟောဆရာတော်ဘုရားကြီးရဲ့ကဘာပေါ်မှာ၅သန်းနဲ့နှစ်သိန်းစကလုံးပေါ်မှာအားကောင်းတာလေအဲ့ဒါကိုဘာသာပြန်ပြောပြပါသူ့အကြောင်းတော့မလို့မရှိဘူးအခုတော့မစ္စတာဂွေငါအဲ့ဒါဒီကဘာလို့တော့မင်းကဆရာတော်ကိုသိသွားတယ်အဲ့ဒါမျိုးဆိုလိုတဲ့သဘောကမြတ်စွာဘုရားရှင်ကိုတော်တိုင်းနေပြီနဲ့သူ့ရဲ့တိုင်းဖြစ်ဖြစ်တဲ့သက္ကတိုင်းကပိလဝေနေပြည်တော်ကစကားကိုမသုံးနဲ့မဂရဘာသာကအဲ့ဒီဒါဟောခြင်းဒီထိုရှင်ကမဂရတိုင်းနဲ့တိုင်းသားတို့နေရာလဲကျေပြန့်နေမဂရဘာသာစကားကဖြစ်စားနေအင်အားကောင်းနေတော့အဲ့တော့ international language universal ဖြစ်တဲ့ဟာအများသုံးတဲ့စကားကိုပြောရတယ်နော်ဒါကြောင့်မလို့ခင်ဗျားတို့တွေကယဟန်ခန္ဓာတဲ့ယဟန်လေးတွေပဇင်းလေးတွေကိုရင်လေးတွေရှင်းရင်အင်္ဂလိပ်စာပဲသင်ရင်သင်ပါစေအင်္ဂလိပ်စာတတ်ရင်လူထွက်မယ်ဆိုအင်္ဂလိပ်စာမတတ်ဘဲလူထွက်သွားတာပုံကြီးအများကြီးပဲနော်အဲ့ဒီအယူဆတွေမဟုတ်ဘူးတချို့မိဘတွေကကြေးရွာမှာရှိတဲ့မိဘတွေကရန်ကုန်တက္ကသိုလ်ကိုလာတက်မယ်မန္တလေးတက္ကသိုလ်တက်တာဟာတက္ကသိုလ်သွားနေတက္ကသိုလ်ဆိုတာလင်းရှားတာနော်ခင်ဗျားတို့ကစကားပြောတာအဲ့ဒီခါကျကောင်းပြီဘုန်းကြီးကမြည်တယ်အဲ့တက္ကသိုလ်မှာယောက်ျားရတဲ့ယောက်ျားလည်းဖွဲ့ရမိန်းမလည်းဖွဲ့ရတဲ့ဇနီးမောင်နဲ့တစုံနဲ့အဖေဖွဲ့မရအမေဖွဲ့မရတဲ့ဗရင်ရများလားဟေးဖွဲ့မလို့အဲ့ဒါသူခါတော့ပါပါဟိုကောက်ဝမလည်းဒီကောင်မဝင်နေမှလည်းတိုးထဲမှာလည်းထဲမှာလည်းညားနေကြတာပဲတက္ကသူရတော့အကဲအမြသွားပြီးတက္ကသူမှယောက်ျားရခဲ့ဆယ်တန်းအောင်ရမယ်အနည်းဆုံးဟုတ်ပြီလားအဲ့ဒီလိုမျိုးအငင်းလေးရှိမရှိခဲ့တာဖြစ်ခြင်းကြောင့်ဘုန်းကြီးအင်္ဂလိပ်စာသင်အလုပ်ထွက်တော့မှာလူမထွက်သွားတဲ့ဘုန်းကြီးအင်္ဂလိပ်စာမတတ်ဘူးဘုန်းကြီးပဲနော်အဲ့လိုမျိုးတွေအယူအဆတွေမသိမိပါစေနဲ့ကိုကထိမ့်ပြီးတော့သာသနာပြုခြင်းနဲ့စိတ်သက်လေးတွေရင်ထဲကိုသွင်းပေးဖို့ပဲအဲ့ဒါပဲလိုပါတယ်အယူသီးမှုတွေသီလပုပ္ပါဒ်ဟိုရံနေပဲတရားတွေနာပြီးတော့မှဝိပဿနာတွေလုပ်ပြီးတော့မှနော်ဝိပဿနာတွေတရားတွေလုပ်ပြီးတော့မှဥပါဒ်တွေမကင်းသေးဘူးဆိုရင်တော့ဖြစ်ရင်မတက်တော့ဘူးလို့ထင်ပါတယ်ဒါကြောင့်မလို့သာသနာ့ဘဂရတ္တမဂရောမိတာခရှိတိသောအနုသဝနံပရိသမေရသပစ္စယောပရိသမေရညံကိုလည်းထောက်ပံ့ပေးတယ်။အဲဒီမဂရတ္တကြီးမှာအများဆုံးနေတဲ့မဂရဘာသာကိုဟောခဲ့တဲ့ဗုဒ္ဓရဲ့စကားလုံးလေးတူကိုကာမဝါစာမသုဏတုမေဗန္တိသံဃောဒီနေ့စကားနဲ့ပြောရင်ကိုရင်မဖြစ်ယဟန်မဖြစ်သိမ့်မကထိန်ထင်းလို့မရကာမဝါစာမအဲဒီမဂရဘာသာနဲ့ပြောမယ်ပရိသမေရညံရရင်အဲဒီမဂရဘာသာကအထောက်ပံ့ပေးမယ်နေရီပရိသမိတာနေရုံဒီပရိသမိတာဒီမဂရဘာသာကိုသိနားလေတဲ့အတန်ကြားနဲ့အမှန်မှန်ကိုသိတယ်။တက္ကရသာသာချားဘာသာအတန်ကြားနဲ့မသိတာ။မဂရဘာသာဒီပရိသမိတာညာအာရမဏဆိုတဲ့ပဋ္ဌာန်းဖြစ်စီနဲ့အမှန်မှန်ကိုသိဖို့တော့ဥပမိတဲ့ဖြစ်စီနဲ့ဒီလိုခွဲခြားသိပါတဲ့နော်ဘုန်းကြီးများအဲ့တော့ပြည့်စုံစော
อัตถกภูมิอศีลสารีโพธิราชเช่นหมอกล่ะอศีลมากัตตวะอศีลกิสายนะอศีลมากุฏิกะมะทีโหยะชิปริตัมปิราญญังโกอัตถกภูมิโหลโซดีเอออัตถกภูมิอศีลนันดาโรสิทธาตุเยโรธรรมิกะอุปัตตกะโรอันติสุยโรอ้อโคโยตะละโคโยตะละโยยะชิเดปริตัมปิราญญังโกอะระเตกะภูมิโหลโซดีเออโตตะวันโหลยะเดปริตัมปิราหอบิละรุยะเดปริตัมปิรา ရှင်အနန္ဒသိတ္တသူရဓမ္မကဝတ္တကအဲ့ဒီလူရောင်ရနေသေးတာကုမောလို့ခမရလို့လည်းရနေပါသည်ဘိရိဗုဒ္ဓရိဘိရိကတော့မမှာကရဘာသာရှင်တာဟောတော်မူသည်အကြောင်းပါအနတ်တိပဲကိုလွယ်ကူစွာသိနေတော့ကြောင်းအထံဒုက္ခအာဝဟရိတုတ်ဖြစ်ကောင်းတာစားရဗုဒ္ဓဘာနဲ့ဟောလဲဗုဒ္ဓဗုဒ္ဓဘာနဲ့ရှင်ကိုရောင်ရနေမာကရဘာသာနဲ့တန်တရားဟောတယ်ဘာကြောင့်လဲဆိုရင်အထံအနကိုဒုက္ခလွယ်လွယ်ကူချမ်းချမ်းသ
ဘုရားတရားကိုပါတော့ဘုရားရှင်တို့မြတ်တရားကိုပဋိသင်္ဗိဒဉာဏ်ရဖို့အတွက်ဟောတဲ့နေရာမှာဘာနဲ့ဟောတယ်မဂ္ဂရဘာသာနဲ့ဟောတယ်ဘာကြောင့်မဂ္ဂရဘာသာနဲ့ဟောတယ်လွယ်လွယ်ကူကူသိတယ်လို့ညီမတို့ပြောရင်အဲ့တော့တရားကြီးခတ်အောင်ဟုတ်ပါနဲ့အဲ့ဒီပရိသမီတာကိုအရိယာတို့သာသိသည်တဲ့ပုရုဇဉ်တို့မသိဘူးအရိယာတတိဖြစ်ပါက အဲ့ဒီပရိသမီယဉ်ဉာဏ်ကိုမသိတဲ့အရိယာတွေမရှိဘူးတဲ့သိမှုအရာမှအသိဉာဏ်နဲ့တာများတာနဲ့ကြွားတယ်အဲ့တော့တရားတကယ်သိပြီဆိုရင်ပရိသမီယဉ်ဉာဏ်သိကြပါသည်ပရိသမီယဉ်ဉာဏ်စင်ကြယ်ကြောင့်တရားငါးမျိုးအဓိကမှအရတ္တဘုရားယဉ်အကုန်စင်ကြယ်တယ်ပရိယတ်တိဘုရားရဲ့ပါဠိတော်စကားတွေကိုသင်ယူနေရင်သင်ရှင်းနိုင်တယ်စင်ကြယ်နိုင်တယ်ပင်စဝိတာဝိသတာ ဝိတရတ်ပေါ်တန့်ရှင်းစင်ကြယ်ပဝနာတရားကိုယူပြီးတော့နာခြင်းအဖြစ်နဲ့တန့်ရှင်းနိုင်ပါတယ်တရားကိုပေါ်ဝါဆိုတာမနာဘူးအပရိပုတ်သာအထကထဖွင့်ဆိုရှင်းဟောခင်ဗျားတို့သာဆိုတာသင်္ချာရှိတာဗျကာယဆိုဥပဒေခန္ဓာအပေါင်းပေါ့အဲ့ဒါကိုသင်္ချာရှင်းရှင်းဖွင့်ဆိုတာကိုအထကထနော်ပါဠိတော်တွေထဲမှာငုံနေတဲ့ဒိဗ္ဗေတွေကိုပါဠိတော်တွေထဲမှာပါဠိတော်မှာ ငုံနေတဲ့ငုံနေတဲ့ကွယ်ဝက်နေတဲ့ကွယ်ဝက်တဲ့အနက်ဒိဗ္ဗေကိုပါဠိတော်တွေထဲမှာငုံနေတဲ့ကွယ်ဝက်နေတဲ့အဒိဗ္ဗေတွေကိုဒိဗ္ဗေတွေကိုဖွင့်ဆိုရှင်းလင်းတာအဲ့ဒါကိုအထကထဖွင့်ဆိုရှင်းလင်းပြတာ အဲ့ဒါအထကထာလို့ဆိုသည်ပါတယ်အထကထာလို့ဆိုသည်အဲ့ဒီအထကထာတွေထဲမှာဟောလာရမယ်အဲ့ဒီအထကထာထဲမှာတင်ညွတ်နေတာကိုတင်ညွတ်နေတာကိုထပ်ပြီးဖွင့်ဆိုရှင်းပြတဲ့ကျန်ကို ဒီကလို့ဆိုသည်ပါတယ်လေဒီကအဲ့ဒီဒီကကိုထပ်ဖွင့်တာကြတော့အမှုဒီကအဲ့ဒီအမှုခဲရခက်စစ်တွေကိုခဲရခက်စစ်ကျင်းတွေကိုထပ်ပြီးတော့ကျွန်တော်အဲ့ဒါကြတော့ဂန်တိလို့ခေါ်တယ်ဟုတ်ပြီကိုယ်ကပြီးပြီနော်ဟုတ်ပြီလားပါတယ်လေညံတော်ရဟောတဲ့ပါဠိတော်တွေမှာတိန်ညွတ်နေတဲ့ဒိဗ္ဗေတွေကိုဖွင့်ဆိုရင်အထကထာ ကျေကျေကိုတော်ကျွန်တော်တို့တာရီပိလိုက်ကြည့်ရမလို့အဲ့ဒီအထကထာထဲမှာတိန်ညွတ်နေတဲ့အရာတွေကိုထပ်ဆင်ဖွင့်ရင်ဒီကဒီကကိုထပ်ဖွင့်ရင်အမှုဒီကအဲ့ဒီအမှုဒီကတွေဒီကတွေအပြင်ခဲရခဲစစ်တွေခက်ပွေးဆိုတာတွေရွေးပြီးထုတ်ပေါ်ပြတာတော့ဂန္ဓိကျန်ခက်ပွေးဆိုတာတွေခဲရခဲစစ်တွေဂန္ဓိဆိုတာအထုံးပွက်ဂန္ဓိဆိုတာဘာလဲအထုံးပွက်လို့ပြောရရင်ဂန္ဓိဆိုတာအထုံးပွက် အထုံးအွက်လေးဟိုကျိုးမှလေဒီလိုလေးဒါကျိုးမှအထုံးလေးအဲ့ဒီအထုံးလေးတွေဂန္ဓိလို့ခေါ်တယ်အဲ့ဒီတိုင်းပဲဟောခဲရခဲစစ်တွေခင်ဗျားတို့ခက်စစ်ရှိဆိုတာဒါပဲခဲရခဲစစ်တွေကိုဖြည့်ပြရကျန်ဖြည့်ပြရကျန်အဲ့ဒါကဂန္ဓိကျန်လို့ဆိုသည်အဲ့တော့ပါဠိတော်တွေအထကရာတွေဒီကရာတွေအနုဒီကရာတွေဂန္ဓိကျန်တွေအဲ့ဒီကျန်တွေကိုဟိုရင်နောက်ပြီးတော့မှတရားဓမ္မဆိုတာဟောပါသည်နော်ဟုတ်
ဘုံကြီးဟုတ်ပြီးတော့တရားဟောမလို့ညာစိတ်ကူးနေနဲ့မထက်လိုက်ပါနဲ့ဗျာဟမ်အဲ့ဒီဆိုအဲ့ဒီသူကအနိစ္စဓမ္မကြီးလောက်ရှင်းတယ်အမေဓမ္မကြီးလောက်ရှင်းတယ်လောက်ရှင်းတယ်ဗျာနော်မဆိုရည်ညီတို့အနိစ္စကြီးဓမ္မကြီးလောက်ရှင်းတာတဲ့ရပြီနော်ပါဘိဓကစာပေတွေပါဠိစာဘိဓကပါဠိစာပေတွေကတိမ်ညုတ်နေတဲ့ဒိဋ္ဌိတွေကိုရှင်းလင်းအောင်ဖွင့်ဆိုတာအထကထာကျင်းပါအဲ့ဒီအခါကကျင်းနေမှာမသိညုတ်တာကိုထပ်ဆင့်ရှင်းလင်းရင်ဗာကျန်းဒီကကျန်းအဲ့ဒီဒီကကျန်းနဲ့မှငုံနေတဲ့ဥစ္စာတွေထပ်ရှင်းရင်အနုဒီကခဲရခဲစစ်တွေကိုရှင်းလင်းပြရင်ကန္တကျန်းအဲ့လိုမျိုးတွေရှိပါတယ်နော်ရမလားပါဠိတော်အထကထာဒီကအနုဒီကဂန္ဓိလို့ခေါ်တဲ့အဲ့လိုမျိုးတွေခင်ဗျားတို့ကိုနော်ဘုန်းကြီးများစလုံးချပေးလိုက်တယ်လို့ပါမမသိเสียမကြံရတော့အောင်လို့အဲ့တော့အထကထာပုဗ္ဗယောဂအတိတ်ဘဝတုန်းကကမ္မဋ္ဌာန်းကိုဆောင်မှုတယ်အဲ့ဒီတရားတွေကိုနားထောင်မှုတယ်အတိတ်ဘဝတုန်းကဒီဘာလို့လဲကံနဲ့ကြောင့်လည်းကြီးမှာအတိတ်ဘဝတုန်းကပုဗ္ဗယောဂလို့ဆိုတဲ့အတိတ်ဘဝကကမ္မဋ္ဌာန်းတွေကိုဆောင်မှုတယ်နောက်ပြီးတော့ဒီပိဋကစာပေတွေကိုအခုတို့ပရိသမီယာနဲ့ဆရာကောင်းဆရာမြတ်ဆံမှာသင်မှုတယ်ဆိုရင်နောင်အနာကမှာပဋိသင်္ပိယဉာဏ်ရဖို့လွယ်လွယ်ကူကူဖြစ်မယ်ရမလားရမလားပဋိသင်္ပိယဉာဏ်စင်ကြရဘယ်နှမျိုး၅မျိုးအဓိကမှာအရတ္တဘုံရပြီးပဋိသင်္ပိယဉာဏ်စင်ကြပါသည်ပရိယတိမြတ်စွာဘုရားစကားတွေကိုသင်ယူခြင်းဖြင့်လည်းနောက်တစ်ခါဓမ္မသဝနာစင်ရကိုယူသိသောနာမယ်ပရိပု္ပ္ပာအပြင်းမြင်မေးတယ်ဆိုတာအထကထာကျမ်းတွေကိုကြည့်တာပုဗ္ဗံယောဂအတိတ်ဘဝကကမ္မဋ္ဌာန်းတွေကိုဆောင်ဖို့မယ်အဲ့ဒါဆိုရင်ပရိသမီရာညာသင်ကျင်းမယ်ရမလားရမလားဟောအဲ့ဒီပရိသမီရာကိုသစ္စာဝါဒသစ္စာရင်သွားလိုက်ရတယ်လာပြီလာပြီသစ္စာလာပြီဆိုကုမှုမောဟိတာလာပြောတာမဟုတ်ဘူးဒီမှာလာမှာပြောတာပိစင်ရသမုပ္ပန္နာအကြောင်းလျားတွေဖြစ်ပေါ်တာအကြောင်းတရားတွေကြောင့်အကျိုးတရားတွေဖြစ်ပေါ်ရတာဘုရားဒုက္ခသစ္စာလို့ဆိုရမယ်။သစ္စာသမုပ္ပန္နံပရိစ္ဆသမုပ္ပန္နံခရဓမ္မဝရဓမ္မဝိရာဂဓမ္မနိရောဓဓမ္မအဲ့ဒီတရားတွေမှမများဒုက္ခသစ္စာပါဘုရား။ကိုယ်တော်မင်းကပြောရည်။သစ္စာသမုပ္ပန္နံပရိစ္ဆသမုပ္ပန္နံခရဓမ္မဝရဓမ္မဝိရာဂဓမ္မနိရောဓဓမ္မအဲ့ဒီတရားတွေဒီဒုက္ခသစ္စာပါဘုရား။သာဤအနိစ္စံအဲ့တော့မလေးကတခုနဲ့တခုနဲ့နော်ဝင်းဆက်ပမာအနိစ္စံဘာလဲလဲခရဓမ္မဝရဓမ္မမနေ့ကဘုန်းကြီးကမရောနေရင်ကြီးပြနေမှာဝိရာဂဓမ္မနောက်ပြီးတော့နိရောဓဓမ္မကိုအောင်ရေးပြလိုက်ဒီနေ့ရောနောက်ပြီးတော့ဟိုပစ္စယသမုပ္ပန္နံပါပြီပဋိစ္စသမုပ္ပန္နံပစ္စယသမုပ္ပန္နံမှာပါတယ်ပဋိစ္စသမုပ္ပပါဏံရတိအဲ့ဒီကြောင်တော့အနိစ္စမမြဲတဲ့သဘောပါဘုရားအနိစ္စဓမ္မမမြဲတဲ့သဘောတွေလည်းရှိပါသေးခရဓမ္မကိုခန်းဝရပြည့်ဝိရာကတတ်မဲ့မကင်းတတ်မဲ့မကင်းနိရောဓချုပ်ပရိစ္ဆေအကြောင်းကိုဆွဲတဲ့အကျိုးတရားတွေအကြောင်းအားရောစွာအနိစ္စံခရဓမ္မဝရဓမ္မဝိရာဂဓမ္မနိရောဓဓမ္မပရိစ္ဆေသမုပ္ပန္နံပစ္စယသမုပ္ပန္နံဆိုတဲ့အဲ့ဒီတရားမှန်သမျှအဲ့ဒီတရားတွေကိုသိလိုက်ပြီဆိုရင်ဒုက္ခသစ္စာအထပရိသမီယာကောင်းလိုက်တော့ရမှာကုလမောနော်အလွန်ဉာဏ်ကြီးသောအနိစ္စေအလွန်ဉာဏ်ကြီးသောအရှင်သာရိပုတ္တရာကြီးဟောတဲ့ပရိသမီယာညာဒီကနေ့တို့နာရပြီအလွန်ကံမြင်သောမမတွေကိုကိုတွေနော်ဟုတ်ပြီလားဆရာဆရာအတ္တိဖွေမှုတော့ဆရာမတော်ဆွေလို့ခေါ်တော့ပရိသတ်နဲ့နားပြီးတော့ကန့်ကြည့်သွားပြီဟာသူ့သားတော်လေးကိုလေမြတ်စွာဘုရားကသူရက်မိလေးတော်ခေါ်တယ်မိကြီးကနရုဓမ္မလူတို့တစ်ပြားဥသားတော်ဘုရားသိပင်သားတော်ဘုရားကြီးဟဋ္ဌာနိပါဒာနိစိတ်နှလုံးရှင်ပြုံးစေနိုင်ကုန်တော်သောတကံဤခိရိသာအမြူမသမျှခိရိသာအပြည့်ဘူးသမျှမြူးမြမရှိကုန်တော့ရေဒီဝကြံဤအရှင်စကားတော်ကိုရေခြင်းသူတော်ကောင်းတို့သည်သုံးနှံဤနားထောင်ရပါကုန်ဤမနေ့ကလမ်းမနေ့ရုံဘုံယူမယ်ဥမ္မောအကျိုးဒါလေးဟောငါရွတ်တဲ့ပါဠိတွေရွတ်ရွတ်နေနဲ့
ရှင်မရအလွန်ကံကြီးလို့တရားနာဝင်ရတာလေဟောဘယ်လိုပြောရတာလဲမိသေးတော့ခေါင်းညာမှာဆွဲသူပြီးတော့လေမိသေးတော့ခေါင်းညာပြောရတာလုံးဝနှစ်ပေါင်းနှစ်ခါမှရစကားသူပြီးတော့လေအုံမလုတ်လုတ်သေးတယ်မိသေးတော့ခေါင်းညာပြောရတာသူသားလေးကအုံမခေါင်းမညာဆိုဘုရားရှင်နရုတ်တမလူတို့တော်ဘုရားသားတော်ဘုရားတေသင်သားတော်ဘုရားယေပဟဒဏီဟဒဏီစိတ်နှလုံးကိုရှင်ပြုံးစေနိုင်ကောင်းသောဒေါသကံဤအပြစ်ဒေါသတို့မြူးမြမရှိကုန်သောဒေါသတွေကင်းကုန်သောကိလေသာမြူးတွေကင်းကုန်တဲ့ရေဒီဝဉာဏ်ဤအရှင်စကားတော်တို့ကိုသုံးရင်ဤနာထောင်ွင့်ရှင်သုံးွင့်ရရပါကုန်နာထောင်ွင့်လည်းရမေသုတ်တဝါနာထောင်ပြီးလည်းပฏิပစ္စံတိရှင်သုံးွင့်ရရပါမယ်ဖရာတေအဲ့ဒီပုဂ္ဂိုလ်တို့သည်ဉာဏ်ဤဘုံကံကြီးလေးကုန်သောတကားကဲဘုလိုမဘယ်လိုရလဲအမျိုးတော်သေးတယ်ဟောဥလိုမမနေ့ကတော့ပြောရတာဥလိုမနော်စာထဲမှာပြောရတာမည်တော်ဂေါရမီကသူ့သားတော်ကိုသားတော်ရဲ့သားတော်ရဲ့တရားကိုကြားရတဲ့ပုဂ္ဂိုလ်ဒီဉာဏ်ဤဘုံကံကြီးမှာအပညာရှိတော်ပုဂ္ဂိုလ်တို့ဒီသားလဲဟောအနေနဲ့ဒါဆိုရင်ဒီတရားတော်တွေကိုကြားတဲ့ပုဂ္ဂိုလ်ဒီကံကြီးမှာမြင်မလားမမြင်ပါဘူးလားအဲ့ဒါဆိုရင်တရားတော်အတွက်ဆိုရင်ခင်ဗျားတို့ကြောင်းကိုကံမြင့်ကြောင်းပရိသတ်တော်ဘာလို့ဆိုခင်ဗျားတို့ကြောင်းကံပြတ်ကြောင်းနော်ဟုတ်ပြီလားကြိုက်တယ်ဆိုတရားတော်တွေကိုကောင်းမွန်တဲ့တရားတော်တွေကိုနာရလို့ဒိညာနီနရုတ်ဓမ္မဆိုတဲ့မိရတော်ဂေါရမကြီးပြောခဲ့တဲ့စကားနဲ့ဆိုရင်တပည့်တော်ကြောင်းကိုအဲ့ဒီမိရတော်ဂေါရမအပါရံကိုကြည့်ပြီးကံမြင့်ကြောင်းလို့မှဲ့ပါကြီးဘာကြောင်းမှဲ့လဲကံမြင့်ကြောင်းမှဲ့ပါကြီးပရိသတ်သမုပ္ပန်နေနဲ့ဆိုရင်တော်တပည့်တော်ကြောင်းကိုကံပြတ်ကြောင်းလို့ပေါ်ပါကံမြင့်အောင်ဒီမှာကံပြတ်လို့ပုံပုံလေးရေးထားလိုက်ရမလားရမလားအဲ့ဒါဒီမှာကြည့်အနိစ္စံခယဓမ္မဝရဓမ္မဝိရာဂဓမ္မနိရောဓဓမ္မပရိစ္ဆေသမုပ္ပန္နပစ္စယသမုပ္ပန္နဒီထဲမှာခင်ဗျားတို့စာထဲမှာအဲ့ဒီအကရေးလိုက်ရုံပဲအဲ့ဒီမှာပစ္စယသမုပ္ပန္နအပေါ်မှာဒါရီရေးလိုက်ရုံပဲနော်မတူမှာတခုပါပြီလားဟုတ်ပြီနော်အနိစ္စံအဲ့ဒီတရားဒီမှာနည်းဖြစ်ပေါ်လာရင်ဒုက္ခသစ္စာလို့သိရင်အထပရိသမိတာဟောအဲ့ဒီတရားတွေဒီဒုက္ခသစ္စာသစ္စာဝါရမသွားတာသစ္စာနဲ့သွားပြီအဲ့ဒါကိုသတိရင်ဒုက္ခသစ္စာဒုက္ခသစ္စာဒုက္ခသစ္စာဆိုတဲ့နေရာမှာဟိုမှာအထပရိသမိတာအထပတိသမိတာဟောအရှင်သာရိပုတ္တရာကြီးဟောတဲ့တရားတော်အလွန်ကံကြီးလို့နားထောင်ရတာပရိသမိတာညာဒီပါသွားရင်တော့သွားလို့ရခင်ဗျာအဲ့ပစ္စယသမုပ္ပန္နဖလားနိဗ္ဗတကံအကျိုးတရားတွေကိုဖြစ်စေတယ်သမုဒိယသစ္စာဓမ္မပရိသမ္မိတာကြည့်နော်ဖလားနိဗ္ဗာန်ကအကျိုးတရားကိုဖြစ်စေတယ်အညာကတ်ရတာကတ်ရတာဖလားဖြစ်စဉ်သမုပ္ပန္နံအကျောင်းမှာဖြစ်စေသောအကျိုးတရားဒုက္ခသစ္စာအထပရိသမ္မိတာဖလားနိဗ္ဗာန်ကအကျိုးကိုဖြစ်စေသောအကျောင်းတရားသမုဒိယသစ္စာဓမ္မပရိသမ္မိတာဓမ္မပရိသမ္မိတာတဏှာယတယတိဒုက္ခဟောလာပြီဒုက္ခသနိတိတဏှာဘုရုသောကကာမတောသောကဇယတိကာမတောတို့ရင်တောင်းတာတွေမှုတွေကြောင့်သောကသောကတိဇယတိဖြစ်ပါ၏ကြိုက်တဲ့ဒေသနာကိုကြားပရိသမီကနှစ်ချက်ဝင်ပြမယ်ကြည့်တာကာမတောသောကဇယတိဘုလိုမကြားဘူးလေနော်ကာမတောပါတယ်လေသောကဇယတိကြည့်စမ်းကုန်နာကြီးတခါတည်းမနေ့ပြင်ကသတင်းညွှန်လာပြီးဒီမှာဟာဒီကောက်ဦးတွေပေါ်ရင်ဂေါရမကလည်းဒူးမင်းဟာဒီကောက်စကားတွေကရတဲ့ပစ္စည်းဥစ္စာတွေနဲ့လှဲတွေအသက်ဝဲမယ်နွားတွေအသက်ဝဲမယ်လေတွေတူးချင်မယ်အတိတ်ကနောက်အနာဂတ်ကိုပုံပေါ်ထားရတယ်မြင်ပြီလားဗါလဲသူ့လေအသိဉာဏ်တူကြည့်ပြီးတော့လေတွေလည်းပိုက်ဝင်းဘုရားရှင်ကနေတဲ့သူနဲ့သွားစကားပြောနေတယ်ပုဂ္ဂိုလ်ခင်အောင်လို့လုပ်တယ်အဲ့တော့မှဟာညလည်းကြာတော့သတင်းညွှန်လာပြီးဒီမိုးတွေရွာချတယ်တစ်ခုမှမရတော့ထိုင်မိုးနေခေါရမကကြွလာဟာပုံနာကြီးဘာဖြစ်နေလဲဟာဒီမှာဒယ်ရီကျဲလို့စိတ်တူရတယ်ကျတယ်မတူပါနဲ့ကွာမင်းငါနေရတဝါလုံးစကားပြောတငယ်ချင်းမှာဟာကုလူမိုးရဟုတ်တယ်လားနော်ဒီမှာကြည့်နေခေါရမရခမရကိုလည်းကျုပ်သူ့တင်တာတွေလူမဲကောက်ဦးစကားတွေလည်းလူမဲပြီးရင်လေတွေတူးချင်းမဲနွားတွေဝင်မဲဟောလေတွေအစ်စ်လုံးမဲလို့ကျုပ်တွေးထားတာများတွေအခုဘာမှမရှိတော့ခမရမြင်တဲ့အချိန်မှာလေတွေရင်ညှုပ်နေပြာအကာလမေကောအခါမဲ့မူကြီးရွာလိုက်တာလေအဲ့တော့ပုံနာကြီးတဲ့အဲ့ဒီလေကြောင့်သောကဖြစ်တာလားလေပေါ်မှာရှိတဲ့ကာမတဏှာကြောင့်သောကဖြစ်တာလားတခွန်းနဲ့ပြောတာတခွန်းနဲ့တခွန်းနဲ့လူသေးတို့မူတာလားတန်ရောစင်ကြောင့်မူတာလားဟော
ta kia rồi đi ông mà lấy mì ấy thì phải làm giàu đã lưu tiền luôn ngủ ra là tan hết rồi ngủ ra là lưu tiền luôn ngủ gì anh đi làm gì gì để mà ngủ không mà có cái mà phát sinh covid nào mà corona đi thì phải đặt tiền lại xài đặt tiền lại trả đặt bây giờ ông mới đang ở Afghanistan một đại đặt tiền ngủ làm nào có lo gì đâu ông này mà lâu này mà lâu này cái nào đó cái nào đó thì người ta yêu cái gì đi no, mấy cha cái anh ấy chỉ mới tuổi, cái lá này lùi về, cái má này lùi về, no, cái đó cái nào đó, cái gì mà lùi thì gì đấy, mù là, mù, cái đó mù đi ba là, ba mù đi ba ông bà sang ở đây làm gì, cái đó, cái gì cả đại lý hội, lùi thì nó mù là na, sang ở đây nhà mù là, thế là tuổi này, sau này thì cái gì lùi là, cái má chân là sang ở đây nhà mù là, chỉ bỏ ra đi. Chỉ biểu là chỉ thứ ba thì chỉ xin hỗ trợ miền này là phong nhiêu tiền này chịu biểu cái gì đó, em mà tổng lý học chỉ ba lần này, chịu ít lý học chỉ ba lần này, ấy xem mà theo xem mà chịu đấy, không biết đâu, rồi xong em mi đâu nó chịu ra là, tại nhớ xin nhau chịu ra là, em mi đâu nó chịu nhận tiền không phải đâu mà chịu được đấy, không biết đâu, rồi mà cảm ơn đó có vấn đề thì cảm ơn đó hay cảm ơn thằng nào trong miếng phong phú thà ra đi đi trong, lê gan là cũng lấy ở trên đây này xí đấy, ấy lê đi cao nhiêu. Thì giờ mà đi giống ngã ba lô mới được phô ra bằng nhà. À đây cái anh nào cái phía sau bảy mà, à đi đến anh nói đó sao mình đây cố làm bảy này rồi. Na bây giờ ba mi anh nào cái cũng mình chia nhau cái đi, cái này phô ra. Cảm ơn đó tôi có giải đi đại. Cảm ơn đó lưu ý nhau tôi có cả đi giải đi thì. Cảm ơn đó na giao tôi có cả đi giải đi thì. Cảm ơn đó na cũng miêu chi ra, tham ái bồi tham đi ra, tham ưu ra tất cả, họ quên mình, tham ưu ra tất cả, họ tất cả quên đi. Kama đó lưu ý nè kama đó naga samuriya sissa dhamma paritamida paritamida dhamma paritamida toga đi ngô chuyên đi chân đi ra dhukha sissa và phaya yari dhukha sissa ga atha paritamida ế lưu sư yên samuriya sissa chita chita dhukha sissa chita dhamma paritamida atha paritamida nè chè uva nè tota parime chya re paritamida nè tva tva sissa nè tva tva kama đó toko sayati chya ra vô gya chya re nè tva chya re cảm ơn đó tôi có giải gì tôi biết đó tôi biết đó anh đi đâu mà ô cô đó mà nó cô đó mà cô đó thì đi cô đó mà đi luôn là ra đó đi đến nhà thì bảo chú mà hỏi ra đó cô bố chị mà đang đi luôn anh ấy đi nhà bảy ba cả ra mà tôi cả này tôi làm gì đi anh hỏi anh ấy đi bên nhà chị đi luôn không biết đâu tôi cả này mà tôi đi luôn anh ấy đi nhà bảy ba cả anh ấy đi nhà đó luôn có đấy ấy anh ấy đi nhà bố tôi hay mà lỡ cái này là tôi bị à vào đấy bà tôi bị à lỡ cái này là tôi bị à vào đấy không biết là anh ấy đi nhà bố tôi lỡ cái này là tôi bị à đấy thế nên lỡ cái này tôi đi đấy cả cha mà cả mà đó tôi có thấy thì mình nhà chú hỏi gì vậy à thế ông cô nói mì để đi chơi mà cứ ha thì bố con mà chứ nữa tôi mới à thì hari để đi đi công mà biểu diễn nó đi anh ấy nhà anh con mà gọi là cậu chú mày nó biểu diễn để đi tụi nhà thì tiêu u xia lai rồi mà u mới cho lai rồi được chưa mà bố chưa được chưa mà bố xin xong rồi đấy nó phải à phải rồi đấy xin xong rồi đấy em mới lên đi mình còn thấy là mình đi đoàn này chưa đi đoàn này được chưa nhỉ nó được chạy mà bố đi không biết là quê chưa chứ mà khác rồi mình đi ở đây à phía tây này phía tây sông này mình chưa ai cũng nhớ bố chưa anh khác rồi đâu mà được chưa nó đâu này rồi mà nói ở chỗ gì đâu chỗ gì đâu nó không biết là ấy rồi, chỗ tiền này anh được biểu lại cho chị nhé. Ha, có đâu mà biểu biểu lại cho đấy, chị nữa. Thì mà, anh này là nhà mày nhất giờ đây, chị lỡ là nhà mày tuổi đây là chị nhau. Có đâu mà biểu lại cho tụi nhà lấy biết khám này, lấy biết mày được biểu lại nhà biểu lại cho biểu mà, ở đây này này, mà biểu nghe rồi, mà này soi cả rồi, chị lại rồi, tôi đã mà tiền bao tuổi đấy, bao tuổi đấy. Bởi vì anh ta nên đi đâu ta đã ra đi về nhà thì anh đi vào đi không biết nó đi ra. Khi nên ở bên gần đó anh bỏ đi cha má mồm đi, phụng nhà nó đặt mình nó bị nhà này. Yêu má mồm đi chỉ mồm đi cho cha ta về nhà cho bây giờ. Bởi vì anh ta nên tất cả đi đến đâu mà cũng vì anh không có miêu nên đi đâu về nhà ta đâu có ngủ. Ta đã ra đi về nhà thì khi chúa kinh tế sinh huy quá, như là nào huy nhà hiện nay. Bởi vì anh ta đã đi ra, u lù mồi. Bồ đề nhân sanh, tất cả lý thuyết tâm an mang ngô, tuy nhiên quan ngô nhiều lần này đều huynh nhân tất đạo bằng ngô đệ đạo, Bồ đề sắc khu phiền, Bồ đề sắc khu phiền nhiều chiu bị tuệ niệm hạ thị chỉ đạo, Bồ đề sắc khu ra ba lần biểu bị ấy nhà đi ya, ấy là đi biểu nhà, ấy nhà đi ya, paro,
Pariyati. Ainari yimanyan tida. Hari ainari yang dilu huwa malu tida. Ainari anu yengu tida. Ani di bati ya. Ainari anu yengu tida. Nyan doma masyiba. Nyan ho badi yisirau kwa sana. Ela yang menyaruku. Ho kana nani tadi pasang prisa samupa. Acha seje dema takuburo. Wen toya jadi boleh, madu lor, muda naik mobil, no? Hobiya. Ini dia yang yang gote ye ni yang. Ada? Nalga asya, asya, nutaya. Nutaya ngogote ye ni malu kau ye, ngogote ye. Alusana ngogote, alusana gote. Eri ni ane kisi. Poranian senyum sesali dan sama mangosi yang kongom yonan itu wenya tak doa bangko. Di doa, poran sekuyung nyosu tu tuinya di situ. Poran seku sura ini yang peroperi di nyanyi ada yang nuti nyanyi kari bocah. Kau mungkin macam macam awak di mana cakap. Poran seku sura udah mau banyak ni. Ini yang peroperi di nyanyi ada yang nuti nyanyi. สมานะสักกุศลก็ตัดไปอยู่ด้านเนี่ยสมานะสักกุศลเข้าไปเนาะสมานะสักกุศลอะตัดไปอยู่ด้านเนี่ยโหดะสักกุศลก็อะไรทำไมเนี่ยไอ้ลูกเล็กที่เดียวสักกุศลอะไรภาษาบุรีมาไม่ได้เขียนเลยสักกุศลอะไรเนาะสักกุศลอะไรโอ้พงศ์ยิ่งกว่าตอนนั้นมีเรื่องว่าจงไม่รู้อีกตัวละจุดออกมาบีบตรงนี้เราเขียนกูเนี่ยโอ้ไม่ยิ่งบอกข้อความบีบบ่ายเราสักกุศลติดาสักกุศลติดาว่าว่าเนี่ยสักกุศลเราไม่ยังมาเอาไว้ทั่วละ คุณอาจารย์ยังไงเนี่ยสักคู่อันยังไม่รู้ชื่อจังหวัดจุดตรงนี้มาเจอละสักคู่อะไรเดียวจุดว่าสักคู่เนี่ยสักคู่เกวี้ยอะไรทุยยังเกวี้ยวสละคุณรู้มั้ยเนาะมาว่าอะไรสักคู่ก็ร่างมาผู้บีดีมันได้สักคู่ยานได้สักคู่จุดว่าอะไรตรงนี้มาทุกเด็กสักการีเลยเนาะมาเดียร์เลยอันนี้สุ่ยมาดันเลยมาทำอะไรเปียบุรุเปียบพงศ์บีดีวันนั้นเนี่ยมาเดียร์มันได้สักคู่เนาะพี่ว่ายานได้สักคู่เอ้ยเดี๋ยวมันได้สักคู่ยานได้สักคู่สละ พงศ์ตีดวงนั้นเนี่ยเอ้ยเจ้าเปรี้ยวดีกูเทิดดาวพระเจ้าสกุลก็เลยเอ็นรีย์ปารอปเรียดีเนียนเยอะอาตยานุตยานเยอะสุดเลยเอ็นรีย์นุยมุตติเรียนเนียนปีรอกอาตยานุก็เลยอัลลูนนุนุยมุตติเรียนเนียนเอ็นรีย์เนียนจุ่ยเนียนไม่ชิดอ่ะตาตาตาเดบิโยตาตาตาเดบิโยจันทร์เอกยิบกุญแจดิ้งวิกวายุนาวุยยาจันทร์เอกเป็นดอลลี เราไปวิ่งเลยขณะนี้เราพากันวันนี้จะมาหน้าชัวร์ร้อนมือยืดอะไรอย่างเดี๋ยวบอกเรื่องนี้สนุนทศสารีเรื่องธรรมะมันก็ตีอย่างคนงมเยาว์เลยนี่เรื่องวันนี้ตัดดอกอับปองกูบอกเลยดีทศสารีเรื่องมันตีดีเรื่องปูดาตีจริงเลยคงพยายามกูอะไรนี่เนี่ยจริงอยู่อะไรการอะไรที่จะข้าวกรุงอุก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 งชาวเลี้ยงผมไม่งอนเชื่ออยู่เลย พุทธศาสนาเป็นที่ยืนเนี่ยขณะขณะชั่วโมงเนี่ยนะอาจารย์ยืนอยู่อะไรกันมาพระธรรมเนี่ยชั่วโมงมาที่เอ็บบัวร้องที่พระพุทธเจ้าเนี่ยเขียนมาตลอดอันนี้สิถ้าเลยที่เลยฮะที่ว่าจะเขาอุชาโอ้โอ้ชั่วโมงนี้เนี่ยกูไม่นับมีเนี่ยกูดูเบียดอุชาแล้วนะมาดูเนาะดูเชื่อว่าแล้วนะมาดูเนาะขมยาเอาไปละเอ้าพระนันเนี่ยมาเด็กสมุทรเนี่ยกามาโดต้องก็ใจดีอย่างนี้อย่างนี้เนาะกามาโด วุฒิอายุกามุงนิวลูยินเนกามาตนาจาวตัวก็ไอ้สังวาเรียยังเลี้ยรีเวเมนวารีเวเมเอาไปเนาะเลี้ยรีเนเวเมนวารีเวเมเลี้ยรีเดือดจุ่มเมเอรีวุฒิอายุกามุงนิวลูยินเนกามาตนาจาวตัวก็ไม่ยันเลยกับยศีตัวเลยกามาตัวยิ่งสูรตัวเดียร์ใจดีเพียบโบราณ กามาโจกะสมุทรยาสัตว์ธรรมปริธรรมีดาโตโกกะทุกขะสัตว์อัตถะปริธรรมีดาปริธรรมยันนัยสิโตตาปริเมญญะยะโคตรทศเจ้าตยาสารีเจ้าเนี่ยด้วยละด้วยละเอริดูสารีเจ้าเนี่ยยาตัวเร่ดีนี่เนี่ยถ้ากูดีปริยัติอชีคันโนนี่ลูกคอยกูจะเอโนเรียนเนื้อวุ้นยาจานามุชิโรคันารุรีแต่เดียสังขันก็ตัวอะไรวะลูกคันารุมาพูดตัวอะคันเนี่ยละคันเนี่ยเราคันารุสัตว์ตมารีดีตุท้องทุท้องอะไร สมารีเนี่ยมาลงเหมือนกันไม่ยากเลยสมารีเนี่ยชี้ดีเรื่องนี้เนี่ยเขาเรื่องไม่ยากเลยเทศนาเนี่ยเนี่ยเขาเรื่องมาไม่ตีเกี่ยวเทศนาเนี่ยเนี่ยตีบินสมารีเนี่ยตูต้ามาเจ้ากูอยากเสียเนี่ยเทศนาเช่นว่าไงเนาะนิพพานะนิพพานะเราเนี่ยรักษาสัตว์นิพพานะสัมบาบกะอริยมรรคอัตตาปริธรรมีญาธรรมปริธรรมีญาเรื่องตัวสัตว์นิพพานะที่เวกายีเทอริติยันตัวอะไรวะยะ
Atau kita bila naik dok dok orang nak nyusi deh. Tapi dalam ini ada mana yang naik mana yang jauh kan yang uaran kanari. Eri tunggu lumbu. Oh, atau perikatan itu terhad ya. Uaran kanan atau kita bila hari kanaji mana tu siapa yang ada uaran kanan naik yang ada uaran kanda. Tersalibah ne perikatan itu liba tuawi. Apa dia nampak tuawi? Jauh ini yang ada perikatan itu. Jauh kata muri yang nung. Jauh kata muri yang nung sama perikatan itu. Dukha niyori nyanam atha prithamira dukha niyora gamini parigraya nyanam dhamma prithamira dukhi anyana avaisa ho labi prithabhava sathe gudvayam dukhi anyana avaisa dukhi anyana parale avaisa ho adhi gudvavi dukhi dukha tisane anyana mati nyanam avaisa avaisa mi Tidak tuin doga tetapi tuin ada perisamida. Niam kita doga tu mulai doga yang sejauh tanah naik. Tapi kalau hari kena kui itu, yau yaran dugu anda buat jemawar itu kau ni teni biru doga tu matiin matiin wajah wain tiin ada perisamida. Hari doga ni upang zaman itu luar jari si tanah hari tanah itu mati niu doga tu mulai aja na wajah si niu doga perisamida. Abila, abila, hello. Eri mas, tersalib aku peridamila nampaknya tua piare, nawiyo mas kamyaru mihare, peridatau panai, peridamila nampaknya pun tua javiro, awi zaya anyana, papati sambida, tahu? Teko aku jibya, awi zaya nai, awi zaya doga aku mati nyun, doga samuri aku mati nyun, doga niora aku mati nyun, doga niora kami peribra aku mati nyun sura, teya nai, nyana di nyun pola lo nyun, dema peridamila lo so. Dengar itu dengar ada yang naik. Nianan tidon tidon yang di atas beri dami ada cete, dama beri dami ada cete. Aku biar biar. Orang naik, orang naik dia nianan tidon yang di atas beri dami ada bayari. Zadi yang zadi surat jodoh dia nianan tidon yang di atas beri dami ada bayari. Kalau beri dami ada diva, ada dua tua bare. Beri dami ada berapa? Diva, ada dua tua bare. Okey lah. Peridam ini apa nama? Dewa. Eh peridam ini dewa. Eh di dalam tuah badi. Hobi lah. Ya hobi lah. No. Tama tamu orang yang jeng korang yang di TV dengan pura wajanam birga tamu sura pura segar orang itu. Jadi arupin nanti ni kama magra bada ya iwa magra bada jadi arupin di tingkat sama baja. Ada nego arido. Tukang cengang dada arid yang kau nyengah. Tukang cengang dari hodi pi. Ho. Magra badanya, magra badanya. Seni pali rogo arunga ya, arunga tak seno. Tiada pura wajahnya dalamnya zawiya cina segara. Ku peridamira padanya, peridamira niang uyaro pukuru ye. Toda padanya kemana mewa? Nado tawane dia, elu nado tawan biye kaja yende. Bahumi oge dua panah purudana da peridamira padi nama nanti. Purudana di acimiyah dua juniwad oleh peridamira nyamaya. Ariya nawako no peridamira padu nama nanti. Suwiro. Adari jo okonglong thagara nyo. Adari dia. Adari bidiga diriya. Wibin thagara peridamira thagari. Okonglong chokiro. Disari yibilai da. No? Pada yibilai da. Aku kamyaru lati asyidah ya. Aku guna poi pali nene jubyalai da. No? Nidori peridamira nene yari jubyalai da. Nirori Pridhamira, Nirori Pridhamira di. Nirori Pridhamira di Sada Ramana, Sada Apinyaku. Ayomha Kyuriya Parama Kuvay Ayomha Na Pinyya di Aramana, Pinyaku Ayomha Kyuva. Erari Mata. No? Sari. Ero, Pridhamira di Uponyya, Kodi Kuda Nemalupane. No? Kodi Kuda Nemalupane. Eri Sapiri, Pigari Dega Thonu Piro, Yivare. No? Tiro. Jadi apa yang saya tahu nama di peribadi yang yang ni materi sura alamnya tiada komnya. Rasa tu dah tu dia melayan yang konsen tunggu lagi, no ulu moy, lagi le. Kadang tu dah orang ni punya tu dia melayan yang tu dia melayan yang baru le tu dia melayan yang ni aja dia. Eh macam ni ni dia juga tu dia melayan yang ni tu dia melayan yang ni dia mah tu dia melayan yang ni dia mah. Imirama bhaiñya, imirama bhaiñya. Saya akan cuba. Wabasa wadino,
อีกาเตยันเตยันอีกาปะยันเตยาโซราเอ่าเรเจ้ามะโลอีเมธรรมอีเตยาโรดิปริญญาเตยันเตยาเรโลตุฑามะเยญญานังจาบิโรติเมอีเมธรรมอีเตยาโรดิปาตะปาติปะยันเตยาเรโลตุฑามะเยญญานังจาบิโรติเมอีเมธรรมอีเตยาโรดิปาวิตะปาปัวเมเตยาเรอีเมธรรมอีเตยาโรดิสิสิกาตะปายัมหมอกปะเมเตยาเรโลตุฑามะญญานอะหิงจาเมเอ่า เอ้อตี้တော့มาตุฑะมยัญญานนี่ตั้วเลยတော့เบรีตั้วเลยဆိုတော့เนาะဥလူမောခွင့်အမြောက်ချုပ်တာလေးပြီးခဲ့ပြီ။ပရိညာပရိညာတိပညာသိတဲ့တရားမှာပညာဒုက္ခဉာဏံ။ကဟာနတိပယမတရားမှာသိတာသမှုရိဉာဏံ။တိတိကရိယတိနိရောဓဉာဏံ။ဘာဝနတိပွားဉာဏံတရားမှာသိတဲ့မဂ္ဂဉာဏံနဲ့အဲ့ဒီကသွားလိုက်ပြီးတော့မဟုတ်။နောက်ဆုံး အထပရိသမိရိညာနံဓမ္မပရိသမိရိညာနံနိရောဓပရိသမိရိညာနံပဋိပန္နပရိသမိရိညာနံဆိုပြီးတော့အဲ့ဒီ63ခုတိအောင်ပါဝကရပြနေတယ်ဗျာ။နော်ဗါရပြနေတယ်လေ။နောက်ပြီးတော့မှအိန္ဒိယံပရောပရိယတိညာနံသတ္တနံအာသယံနုတိညာနံအိန္ဒိယရင့်လူတာကိုသိတဲ့ညာနံ69ခုသတ္တဝါတို့ရဲ့အာသယံနုတရားကိုသိတဲ့ညာနံယမကပါတိဟာရိယညာနံမဟာကရုဏာတမပါတိယညာနံသဗ္ဗညုတညာနံအနာဝရဏညာနံ อิมานิเตตระริญญานานิ63ตัวมาရှိတယ်อิเมตันเตตระริญญานานะအဲ့ဒီ83ตัวတော့ညာနေမှာတတ္တတတ္တိ60နဲ့ခုနှစ်ပါးသောညာနာနိညာတို့ဒီသာဝကသာရဏနိသာဝကတွေနဲ့ဆက်ဆံကုန်ဤသညာနာနိညာတို့6ပါးကတော့အသာရဏနိသာဝကီသာဝကတွေနဲ့ဆက်ဆံအဲ့ဒီသာဝကတွေနဲ့ဆက်ဆံတဲ့ညာကိုသအာသာရဏညာလို့ဒီလိုခေါ်တာဘာညာနဲ့လဲသအာ ตาดาณัญญะด่าပြောတာအဲ့ဒါကိုသအာဒါရဏညာအာဒါရဏသာဝကတို့နဲ့မဆက်ဆံဘူးခင်ဗျားတို့ကြည့်လို့လားလားမှမပတ်တယ်ဘူးသာဝကတို့နင်းဘုရားမလို့ကျုပ်တို့တရားဟောတာပြန်မှန်ပါသည်သာဝကတို့နဲ့မဆက်ဆံညက်စွာဘုရားကတော့ဘုရုဘလို့တရားဟောမှမလို့သိတယ်၆ပါးအဲ့ဒါလေဒီသာဝကထားကလည်းပြီးပေါ့နော်ဘုရုဘလို့တရားဟောမှမလို့သိတယ် ဒုရင်ကတော့ပညာဟောတာအဲ့လိုမသိတာချင်းချင်းမှန်ပြီးဟောရပါတယ်ပရိညတ်တိပညာဒုက္ခဉာဏံပရိညတ်တိပညာအဲ့ဒါကြောင့်မလို့ပယံနဲ့တရားသိရမယ့်တရားလို့ပြောတာပရိညတ်တိပိုင်းခြားရသိရသောတရားနဲ့ပရိညတ်တိပညာဒုက္ခဉာဏံဩ ဒုက္ခဉာဏဟာကြတော့ပရိညတ်တိပြီးတော့ဒီကဘာလာမယ်ဆိုရင်ဘာနတ်တိဒီတလောက်ပဲခင်ဗျားတို့သွားတော့ပါဗျာအချင်းချွတ်လိုက်ဘာနတ်တိပညာသမှုတိသမှုတိဉာဏနောက်ကတစ္စိကရိယတိပညာနိရောဓိ ညာနာတူပြီနော်ပြညာဟောပြီးတော့ဘာဝနတ်တိပညာမက်တိညာနာတော်ပြီလောက်ဆက်တော်ပြီအဲ့ဒါအဲ့ဒီကြည့်အောင်သာဝကတွေသိနေပါလေနောက်အောက်ကညာနေကြမှာမသိတော့ဘူးနော်အဲ့တော့အိန္ဒိယအိန္ဒိယပရောပရိယတိယအာသယံနုတ္တယယမကယမာကရုဏညာယ အနာဝရဏညာယအဲ့ဒီညာ၆ပါးကိုပရိသမိတာဘလောက်ပဲရရမျိုးတို့များအောင်ပြန်ပြောပြမယ်အိန္ဒိယပရောပရိယတိနှစ်ခုပေးပြီးသွားပြီအာသယံနုတ္တယပေးပြီးသွားပြီအခုပြောမှာကယမကပါတိဟာပါတိထေရယမကပါတိထေရညာယယမကပါတိထေရညာမာကရုဏညာသဗ္ဗညုတညာအနာဝရဏညာ၄ပါးပဲပြောတာပြောယမကဘယ်ကဒါလေးပြောင်းကြည့်ယမကပါတိထေရ ยมัยยมัยญาติยะญมกะมะยอนเนนโตตาวกะริเมยอญมกะปาติหีระญาณนะพี่รอมากรุณาถ้ามากรุณีกะตะโลပြောတာมากรุณาญาณปิยสัพพิญุตญาณปิยอนาวรณญาณปฐุมะเป็ดโซโลเมยอเอริญญะคุณะขะเนี่ยโลไปเกเรไอ้นริยะเยอิเย อายอาตยาเยเนาะอะไรไปเกเรไอ้ญาณ6ပါးကိုသအပါရဏညာလို့ခေါ်ပါတယ်ယမိုက်ဗျာရိယပြတယ်အဲ့ဒီညာ
being Margaret, Peter, Chin, Family, Daniel, being an hour and a half, Pay to the Mayan, and Yan, the Amyan, that's a call in the city. He made a Mabinia, Idiari, Alpia, Matayari, he made a Mabadaba. He made a Baba with a Baba, he made a Matazi Garabado. Hello, Pia, Mataya, Payamataya. Myama Pia Mataya, Puaya Mataya, Lucida, but this family, Daniel, Furi. ကိုယ်တော်တာဝကရေရနိုင်တဲ့ညံ68ပါးရှိတယ်တာဝကရေရနိုင်တဲ့ညံနဲ့ဗျာတာဝကရေရနိုင်တဲ့ညံအဲ့ဒီညံလေး68ခုနှစ်ပါးရှိတယ်အဲ့ဒီတွေကတဘာမှမရရင်တော့အန်ဒီသွေးခုစုတရားလောက်မှာဘလောက်ပဲအန်ဒီသွေးကြီး ပြည်သမ်းပြည်လောက်ပဲဘုန်းကြီးများဒီကုန်းချုပ်ကြတယ်သဒ္ဒနာသံဗရာတွေနဲ့တွေ့ကြစို့အဲပွေထားတဲ့ပါကလေးမှာသဒ္ဒနာအများကြီးဘုန်းကြီးတွေတော်တော်ဟုတ်ချစ်ရလောက်အကြောင်းချစ်ရလောက်ကိုဆရာဦးတို့မှာပျက်လိုက်ပါအများကြီးဘုန်းကြီးတွေအဲ့ဒီဆရာအရိယသစ္စာသဒ္ဒနာသံဗရာမြန်မြန်လေးကြီးမယ်ခင်ဗျားတို့ကွေးကြရည်ရည်တောင်းကွေးကြခင်ဗျားတို့မိမိခင်ဗျား လည်းလည်းတော့ပါနော်မေတော်ကြီးကျွန်တော်တို့မေတော်ကြီးပြောတယ်သူတရားပြန်မလွယ်ဘူးတဲ့ကြည်တွန်ကြည်လက်ကြည်ရတယ်ကြည်လက်ကြည်နားထောင်နေတယ်ဆိုတော့ခင်ဗျားတို့တောက်လျှောက်လုပ်နေသေးတယ်နော်ဟုတ်ပြီလားရေလည်းကြီးအနေနဲ့ခေါ်ရင်သူနော်ခေါ်ရင်ညံ့ရသေးတယ်မေးနေကြည်ရသေးတယ်နားထောင်နေတယ်စိတ်တော့မလွယ်ဘူးကောနော်အဲ့ဒါတော့ခင်ဗျားတို့ညာဒီထဲမှာစိတ်ကလေးကစစ်ထားတော့ခင်ဗျားတို့ကြည်လိုက်တ
ဒီကတော့ဘုံကမသိလိုက်ဘူးเนาะအဲ့တော့ဒီထဲမှာအာယုံနဲ့မနှစ်တာဟုတ်ပြီလားအဲ့ဒါဟောကပ္ပနာသတ္တဟာလို့ခေါ်တယ်တရားတရားနှစ်တာဘာလို့ပါလဲတရားတရားနှစ်တာအဲ့ဒီတရားတရားရှိပြီဆိုရင်ဘာလဲလဲဟုတ်ဒီနေ့ဘုန်းကြီးများသဒ္ဒနာသံဗရာเนาะဒီရောက်သွားပြီနော်ကွတ်တိပါလားတော်သေးတယ်เนาะမာရသံသွားရတယ်နှစ်ပါးကြမှာကိုယ်သွင်းတာဟုတ်လားเนาะသဒ္ဒနာသံဗရာတရားဟုတ်ဘူးလို့စတဲ့သိရ
ยะตาจินโพโกอิตัตตะสัตตะระตะยะติปะละวะติอาริก้องละวิสุยิงหอยะตาจินโพโกอิตัตตะสัตตะระตะยะติปะละวะติอาริก้องละวิสุยิงเอริอาริก้องเนี่ยตัตตะตะยะริก็อาก้องไปแล้ววิปัสสนาอารัตตาวิปัสสนาก็อาทุบไปสุยิงหอตะถาตะยะริก็ปะละวะติตัตตะตะยะริติปะละวะติอาริก้องมั้ยตะถาอาริอาก้องละ วิปัสสนาวิปัสสนาอารัตถาอาทุปิดาฤทธิ์เออวิปัสสนาฤทธิ์ตถาเตยะฤทธิ์ก็ใต้อาก้องไปแล้ววิปัสสนาอูอาทุปิสุญญ์เจ้าเนาะเนาะเค้าเรียกว่าตถาเตยะฤทธิ์ อาจารย์ไอ้ปกติวิปัสสนาวิปัสสนาโหตระเตยะก็ก้องเลยจ้องนี่ท่องเลยสังฆะนี่กรรมเลยท่องนี่ดูเลยโทษวิปัสสนาโนอรัตถะอะไรก็ไม่ไกลดีทีนี้เราตื่นโกลงดูดาเปียอปา 5 อาหิจินะพี่เรามาวิปัสสนาวิปัสสนาก็อารัตถะอาทุปิส่วนตัตตะไอ้ปกโกว่าตัตตะแลสิวิปัสสนาอาทุเตปกโกอาณัชเตตัตตะแลสิวิปัสสนาก็ญญ์ก้าวสิตะฐานะญญ์ไม่ไปสิตัตตะเมียเปียปัญญาเสียอมาจินโยตัปปาติหอๆอะไรตะฐานนี้ก็เมียเลยถ้าไม่ได้ปัญญาชาปาก็อมาฤาชอบไปโดดตะโลดโดดล่ะโหนี้จ่อลาแก มามาเนี่ยลาแกบ่มีออกลาแกบ่มีเปียงลาแกโพธันลาแกโพธันโพธิอกุ่นลาแกอกุ่นลาတော့ล่ะဟုတ်ပြီเนาะအဲဒီတော့သတ္တတရားတွေတော့ရှိတယ်သတ္တဗလဝတိသတ္တရှိတယ်အပပညာပညာနဲ့ယင်သတ္တမြပြပညာရှာအမရှင်ယူတပါတိဟုတ်ပြီလားဟောသတ္တကြတော့နေတယ်ပညာတွေအများကြီးနဲ့ကိုဝေဘံဒီဝေဘံတောဝေဘံတောင်ဝေဘံနဲ့သတ္တနေပါပညာမြာ
Ada jawab lagi. Mula tada neba binyasya. Oh, we mara muda petana ada pore. Tadi hari cakap jinjuan. Eh binyari niabi do. Binyari niabi tada neba binyasya. Eh, no. Tadi hari cakap jinjuan. Tadi hari cakap jinjuan. Ayuhsa mara. Okey lah. Binyari niabi do. Binyari niabi do. Binyari tapi do tada hari nung ini macam apa? Di mana? Jadi jemu wujud ada ada yang ini bela wadi tiari kau nabi suyun tadau wibadana aradha wibadana gule atu bi suyun tada eri poku ye terane si maya pinya le si re wibadana le si re poku a kesan data tuani sen tuani le nasiang le apa le nasiang le dong le terane da jani sen ni terane da in le ni sen thay ni sen ni panasa le ni sen Tuasin, Tainzin, Yesin, Lezin, Leongen, Yatwa, Iriya, Libama. Karanada, Tumin, Sazari, Sanirizin. Tiyadiriri, Kainizin. Ngapyodiriri, Kainizin. Bungnandada, Tumin, Sanirizin. Anirizin. Tainizin, Tuanizin, Lanshawnizin. Kwekaru, Niyapirara. Bungnandada, Tumin, Sanirizin. Mera, Pala, Pati, Uiro, Nama, Mepuya, Yamiri, Ati, Shivai. Nanti, apa sahaja lor. Nanti masih dia nama untuk siri boleh ya, no? No nanti sahaja, korang siri tu sejuk. Mereka pernah beri wira nama, mereka punya yang sahaja. Cingi ya, ini, Thai, no? Tua, apa jawab ni? Tua, ya, Thai, Leon, Sa, Sa, Ni, Sen, Semar, apa lagi? Tiada yang ni, bukan punya apa kan? Jadi, apa yang kau nak? Terhadap yang ni cime. Wibadana sura nyone sadhana pinyan napa shibi suyin. Pada dek, tuasin. Tuasin. Tau itu? Ha? Tuasin. Yesin. Taizin. Tau itu? Eit. Eitizin. Eitizin mungkuno eitizin. Eitizin ma sura nukulia eitizin kyo ira. Adawa eitizin lo dire. Tau itu apa? Kezin. Saazin. Bibi, bibi. Mereka mana pergi wira nama saya, jangan mereka buat turun tiang bibi. Siapa ini? Baru dek. Mereka buat turun ti ni ni. Tidak ku beli orang yang rumah. Mereka buat turun ti ni mai. Mereka turun ti ni mai. Eh lah, bukanlah pinjam tak tak. Pukulannya tak. Okay. Ayah, lakukan. Yada pula waktu ini sura sura wibadana cantum memang ada tuh dek. No, rumah. Hobi lah. Rumah masih lanchau ni dia ni dan lanchau ni dia yang nak cete lanchau ni dia perih macam ni. Kena perih. Mila jangan nyamak. Nganyam ada tuh jam dia. Hobi ha? Rumah masih lanchau ni dia tengah jaga dek. Eri lanchau ni dia ada tuh yang ada lanchau ni dia perih macam ni. Kalau kita tuh jangan aku ni ada. Jasa yang masih. Jasa yang perih macam ni. Hobi lah. Rumah masih dia perih dek. Macam macam, kalau tanya sura, tanya cara dia macam cara, kau nak lompat ni buat dia cara apa? Padu mana mesti, lansia ni sen, tanya ada, pada ni, lansia ni sen, lansia ni sen, yang apa? Eri macam perni bangsan, bangsan, hari padu mana mesti lansia ni sen, tanya ada. Ya, hari ini mana awak ni? Nanti awak mesti terus perini bantuan orang. Eh, raja mulu perini bantuan mulu niat dia macam ni, iri awak dia macam ni. No, tiada arah. Tak kau macam arah. Arah di mana? Datang nak tamra ke? Saya perih lekui jauh pagi ya. Poinnya datang nak tamra aku jauh ke tidak apa? Bahawa datang nak tamra ya dia tu sama si dia bondi. Tegaya diri uji kisi tiensa sila berangwabi Irari kisi setua parisa sesawi tanani sabkado Eri karaga yeranato No? Tahawa dadana samaraya Dadana samaraya dadana samara suratayane Amyamana sijungle dine tahawa tajayne sale Tayotoma gono dhamma atayare uzi dapondi paya parere Parile tegaya diri suratayosinye Uji kisa suratayosinye
ตีละปะราปะรามาตะตะขอได้ตันยอสิญญ์ไอ้ตันยอสิญญ์3มาโกเปลี่ยนให้อ๋อปี้ได้เป็นนั้นโกตีละปะตะตะนะสัมปะราเส้นนั้นขอเราดิกะนี้พ้อเลยตะยาอารมณ์ดิไอ้ตะตะนะสัมปะราสุดิมาทีนี้กี้ฤตาขวาได้เนี่ยมาไอ้หนองนี่ไม่จ๋าอะหละเนี่ยไม่เปลี่ยนอ๋อโหกวนเนี่ยเตยัสสะอะทั้งโกดิเสร็จเนี่ยต้องจะฉิบาเด้เนาะเอ้อแล้วดัตตะนีนะปาตะปาธรรมา ดัตตะนีนะดัตตะนะဆိုတဲ့အမြင်မှန်နဲ့အဲ့ဒီအမြင်မှန်ကြီးထိတ်တန်းလာလို့ယူလိုက်ရင်နိဗ္ဗာန်ကိုမြင်တာဖြစ်ချင်းကြောင့်မဲ့ဉဏ်ကိုယူမယ်။ဘာဉဏ်ကိုယူမလဲ။ဟောအဲ့ဒီမဲ့ဉဏ်မညာသေးလို့ချင်းဘာဉဏ်ယူမလဲ။ဝိပဿနာဉဏ်ယူမယ်။နှစ်ခုယူလိုက်ပြီ။အများကြီးယူမယ်။ဝိပဿနာဉဏ်ယူမယ်။နှစ်ခုယူပါလေ။အဲ့တော့မဲ့ဉဏ်နဲ့မဲ့ဉဏ်ကတော့ ကိရိသာကိုပယ်တယ်မဉ္ဇဉ်ကပါပဲမယ်ကိရိသာကိုပယ်တယ်ဒိဋ္ဌိကိရိသာဝီသီကိစ္စအဲ့ဒီကိရိသာကိုနှစ်ပါးကိုပယ်တယ်နှစ်ပါးကိုပယ်တယ်ဟောသူကတော့နှစ်ပါးကိုပယ်တယ်ပယ်ပြီးရင်သူကဘာလို့လဲဆိုတော့နိဗ္ဗာန်ကိုမြင်တယ်နိဗ္ဗာန်ကိုမြင်တယ်တစ်ချက်လုံးတယ်နိဗ္ဗာန်ကိုမြင်မယ်အဲ့တော့ဘယ်ရောက်မလို့ပထမရှေဥစွာနိဗ္ဗာန်ံ ปัตติติติตัตตนังอะไรปฐมังชีวุสวานิพพานังนิพพานโกปัตติติญญะอิอิติธัตตมะโทจังตัตตนังตัตตนามิเอไรล่ะอปอก็ดาวูเปล่าล่ะอะไรจะเป็นรู้ไม่อยากล่ะจ้ะล่ะเป็นรู้ไม่อยากดีอปอก็ไม่ญญ์หมู่ตุเป็นไปรู้อยากล่ะไม่อยากดาก็ภาวนากิจกะดาบากิจกะ ภาวนากิจจะเฮ้อล่ะก็ตวนะกิจจะปิปฏิปฏิกิจจะရှိတယ်ဟောตวนะกิจจะปฏิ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 กิจจะရှိတယ်ဒါကภาวนากิจจะปริเวรากิจจะအဲ့ဒါဘုန်းကြီးသင်လို့မရဘူးဒါကภาวนาအဲ့ဒီภาวนามาဒီภาวนาဆိုတာปริเวราภาวนาတော့မဟုတ်ဘူးအဒီမှာကภาวนาပေါ်တယ်နေမှာကြားမယ်ရှင်းမယ် ဝိပဿနာဉာဏ်ကြတော့ဒိဋ္ဌိဝိသေကိစ္စကိုပယ်နိုင်အောင်သူကသင်္ခါရကိုဥပါဒနဲ့ခန္ဓာသင်္ခါရကိုသင်္ခါရဆိုတဲ့ဥပါဒနဲ့ခန္ဓာကြီးဥပါဒနဲ့ခန္ဓာကြီးလို့ခေါ်တဲ့တက္ကာယကိုအာယုံပြုပါတယ်တက္ကာယအာယုံပြုတယ်ဟောသူကနိဗ္ဗာန်ကိုအာယုံပြုတယ်ဒိဋ္ဌိနဲ့ဝိသေကိစ္စကိုအမြင့်ပြပယ်တယ်ပယ်ပြီးရင်နိဗ္ဗာန်ကိုအာယုံပြုတယ်အဲ့ဒါကြောင့် ပထမရှေးဥစွာနိဗ္ဗာန်နဲ့နိဗ္ဗာန်ကိုပတ်သက်ပြီးမြင်တတ်ဤတိတ္တသမထုတ်ကြောင့်သဒ္ဒနာသဒ္ဒနာလို့ဆိုသည်နိဗ္ဗာန်ကိုရှေးဥစွာမြင်လို့သဒ္ဒနာဟုတ်ပြီလားဘယ်လိုတဲ့လဲကွနိဗ္ဗာန်ကိုရှေးဥစွာမြင်လို့သဒ္ဒနာလို့ဆိုသည်ဘုလိုမှာရမှာလား အဲ့တော့နိဗ္ဗာန်ကိုရှေးဥစွာမြင်ဖို့အတွက်အဲ့ဒီနိဗ္ဗာန်ကိုရှေးဥစွာကာရတဲ့ကောင်၊နှစ်ကောင်ရှိတဲ့ဒိဋ္ဌိနဲ့ဝိသေကိတာပြောရင်တစ်ကောင်နဲ့ဒိဋ္ဌိရှိတယ်လားဝိသေကိတာနောက်လိုက်နော်ဒိဋ္ဌိဒိဋ္ဌိဆိုတာပိုင်းချွဲကူကြီးပါဝိသေကိတာပြုတ်နော်အဲ့ဒီဒိဋ္ဌိဆိုရင်သက်ကာယဒိဋ္ဌိကိုဆိုရင်မှန်သောကာယသက်ကာယသံသောသင်္ချာရှိသောကာယဥပါဒနာခန္ဓာဟုသော
င်ဘုရားမဆိုတော့ပရဏဝါသတ္ထပိဝန္တပိတ်ကြီးနေပြတဲ့မှာဆရာမော်တော်ပြလိုက်တယ်သံတော်ထင်ရှားရှိသောတပည့်ခံဆရာတော်သံတော်ထင်ရှားရှိသောကာယောဥပါဒနဲ့ခန္ဓာဟူသောအပေါင်းသက်ကံယောထင်ရှားရှိတဲ့ဥပါဒနဲ့ခန္ဓာအပေါင်းဒီလိုပြေးတယ်နော်အဲ့တော့ဥပါဒနဲ့ခန္ဓာလေးထင်ရှားလာရင်ဒုက္ခသစ္စာအထာပရိသံပိတာသက်ကံသံဗရာပထမတစ်ချက်ဟောကုံရောပြီကုံရောပြီဟိုနည်းမနည်းနဲ့ဆရာသမားလေးရေးထားဥပါဒနဲ့ခန္ဓာထင်ရှားလာရင်ဒုက္ခသစ္စာအထာပရိသံပိတာသဒ္ဒနာသံဗရာပထမအခြင်းသဒ္ဒနာသံဗရာသဒ္ဒနာသံဗရာ၃နှစ်ပိုင်းလိုက်ဥပါဒနဲ့ထင်ရှားဖြစ်ပေါ်လာတဲ့ဥပါဒနဲ့ခန္ဓာတွေကိုဖြစ်တာကိုဖြစ်မှန်းသိတယ်ဖြစ်တာကိုဖြစ်မှန်းသိရင်ဥရိယသဒ္ဒနာသံဗရာပြတ်သွားတာကိုပြင်မှန်းသိတယ်ဝရသဒ္ဒနာသံဗရာဖြစ်ပြက်နှစ်ခုသိတယ်ဥရိယဝရသဒ္ဒနာသံဗရာအဲ့ဒီမှာသဒ္ဒနာသဒ္ဒနာနဲ့သုံးတာနော်ခုလိုမဟုတ်အများကြီးဥရိယသဒ္ဒနာဝရဒသနိနာဥရိယဘယဒသနိနာအာရိနဝသုပသနာဟောဘေင္နုပသနာလို့အနုပသနာဒသနာဒီစကားလုံးကိုသုံးပါ
Tome, we pass another tome, tome, a doodle, pardon me, a doodle. That's another tome, a new pass another tome. We pass another tome, it had it to do by. Power another tome. And I was don't know when they do it for our way, don't know when I look the other way. It is me on cheetah for Dubai. Not me on cheetah for Dubai, Tatana Samra. Javila. Eddie Tatana Samra, the Pedro Hama appeared to kill it. Toda Patti Menyan, Yaki, Nathan Ayon, Pubido Akama, appeared to a Saint Jesu, a Sanction Shiba, Tatana would be to look at it. Toda Patti Kanana. သောတာပတိမေညာငြင်းကိုမရောက်ခင်တော့ဖြင့်အတင်းယုံပါပဲ။ဒါပေမဲ့ကိရိသအမိကြီးကြီးနဲ့တိုက်နေရတဲ့ခြင်းညောင်မတန်ရှင်းသေးဘူး။မစင်ကြေသေးဘူး။ဝိတုပ္ပိမဖြစ်သေးဘူး။သံသရိသံမရာမဖြစ်သေးဘူး။သောတာပတိမေညာရသွားတဲ့အချိန်မှာတော့သံမရာတို့လည်းပြောမယ်သူ့ကိုဟောဝိတုသဒ္ဒနာဝိတုတိတို့လည်းဒီလိုလည်းခေါ်တယ်။ဟောစင်ကြေသွားတယ်။သောတာပတိမေခဏမှာသဒ္ဒနာဝိတုတိကိုခေါ်မယ်။အဲ့တော့အဲ့
korre, bawana lu korre, aduwe, era, segalung apa? No, segalung apa ni? Aduwe, ya mana? Segalung apa? Aduwe. Padahal siapa ni bangun ni bangun pada ini yang tidak ini dah sama tu jauh. Tadana tadana ni sota pada ini yang aku curi di mana? Wibadana yang aku sume, mana kaya tak kaya? Kencian pibola de ubarana kana udo asu apa? Ubarana kana ni kencian lagi suin, elaku ubarana curi. Eri ubarana suin, doha sesau tiri, atapri tamjau tiri. Tadana sambara pertama yang aku curi. Uwarna kana pibi pibola aku suin, waya tadana aku curi. Apa dah? Eri waya tadana di atapri tamira tadana sambara turi asin, pibya kesunung tiri. Tadana sambara pibda ule tiri, pibda ule tiri, pibya ule tiri, pungja tiri. Ya mula. Tadana sambara di uwarna kana aku pibola jeng ule tiri, pibya pibola aku ule tiri, pibya kesunung ule tiri. Apa dah? Apa dah? เดี๋ยวถ้าเรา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 ถ้าเ
ပန်းကြီးယူသွားပါနေ့စဉ်ကဆူးလဲဆိုပါလေလေနေ့နေ့စဉ်ဆူးခရီးလို့လည်းတော့ရွှေစားမှန်းလေဟေးဆူးရခရီးများမိဘလို့တော့လည်းတော့လည်းတတ်ပါနော်ခင်ဗျာနည်းနည်းပါးပါးလေးခင်ဗျားတို့ရတဲ့အရာလေးတွေနော်အဲ့ဒီဆိုဆူးခရီးများမိဘလည်းတော့တော့အိမ်မှာလုပ်သေးလားနော်မောင်ကရေကန်ဖြစ်ရင်မကြမ်းတော့ဘယ်လှုပ်ဆမ်းမှာလှုပ်ကြစားမှာလေအဲ့တော့ကိုနှစ်သက်ရပန်းလေးဟုတ်မလားအဲ့ဒီအတိုင်းနဲ့ကိုနှစ်သက်ရပန်းလေးကိုယူနိုင်တယ်လို့ဘုန်းကြီးကခန္ဓာဓာတ်သစ္စာဟောဓာတုဓာတ်နဲ့ဟောခဲ့တယ်အဲလိုသစ္စာနဲ့ပြောခဲ့တယ်ပရိသန်ပြီးနောက်ဆုံးအမြင်နောက်ဆုံးဒသနသမ္မာမနတ်တင်ကနိဗ္ဗာန်ရဲ့ဂုံသိပ်ပဲပြောတယ်အဲ့တော့ဒသနဒသနိနသမ္မာရာဒသနသမ္မာရာဒသနိနဝိတ္တုရိဒသနဝိတ္တုရိအဲ့ဒီအမြင်လေးစင်ကြယ်တဲ့အမြင်လေးပြည့်စုံသင်ပေးခဲ့ပါပြီရှေ့ကသင်ခဲ့တာတွေကိုဒီမှာတော့ဖြစ်ရင်ဘာဝနာသမ္မာရာရဲ့ဒသနသမ္မာရာရဲ့နှစ်ချက်ရှိတယ်ဘာဝနာသမ္မာရာဆိုတာအထက်မိတ်မြင်လေးတဂရာကအနာကယဟန္တာအတွက်ကျင့်တာဒသနသမ္မာရာကတော့သောတပတိမေအတွက်ကျင့်တာဟုတ်ပြီလားဗါရမေဒသနသမ္မာရာရဲ့ဘာဝနာသမ္မာရာရဲ့ဒါမဟုတ်တော့ဘာဝနာသမ္မာရာအဲ့ဒါအထက်မဲ့အတွက်အထက်မဲ့အတွက်အဲ့တော့ဝိပဿနာရှုနေတဲ့အခါမှာတော့အနိစ္စတို့ဒုက္ခတို့အနတ္တကိုသင်သွင်းပြောခဲ့ရတယ်။ဒါပေမဲ့တကယ်ရှုတဲ့အခါမှာတကယ်နဲ့မြင်လိုက်။ဘယ်လိုမြင်နိုင်မလဲ။တကယ်ရှုလိုက်တဲ့အခါမှာအနတ္တလက္ခဏာညာကိုတစ်ခါလေးပဲထက်ခနဲ့မြင်မယ်။နောက်မှမြင်တော့ဘူး။မှန်ပြီလား။အဲ့ဒီအနတ္တလက္ခဏာကိုတကယ်မြင်လိုက်တဲ့အချိန်ကြီးမှန်မှန်ကန်ကန်ဖြစ်နေလိမ့်မယ်ခါတော့ပြုမှာ။ဟုတ်ပြီနော်။
ကဘာပေါ်မှာရှိတဲ့တည့်ရတယ်အဲ့လိုမျိုးအလားသဏ္ဍာန်တူတယ်ဒါလို့ဆိုတော့ဘောပေါ့နော်အဲ့တော့သူတို့ဝိထဲမှာပျော်တော့ပျော်တယ်အဲ့ဒီဝိထဲမှာပျော်တာဒီကုဏ္ဏကပုရုဇဉ်ကပျော်နေတယ်တော့မတူတော့အိမ်အောင်ပြုမယ်ယောက်ျားယူမယ်သားသမီးမွေးမယ်အလုပ်လုပ်မယ်ဟောအဲ့ဒီမေထုံကိုမပေးဘူးလို့ပေါ့ပေးလုံးဝဆက်လုံးဒါပေမဲ့အကြောင်းလေးတိုက်ဆိုင်လာတိုင်းတိုက်ဆိုင်လာတိုင်းအနတ
Now the car, Panari Bada Satya Nagu ye. Inya Tatha Rukita, a teacher of that. Inya Tatha Rukita. Inya Tatha Rukita. Paya Saba, you know, Payaka do it, Sayamashio. Let us go in. Come out of the name, I had a kind of a sinabo. Inya Tatha Rukita. อ่าอินญะตัตถารุยะสระเสียตุยะหะอินญะสวยะเสียอีโตอีตานะโรยะเปยจาอัปปะมาหะอีตานะโรยะอัปปะมากูเวเสียติเนเนชีติสะละลุเอริโยพะยามะญ้นโนพะยากูเวยะตอตะบันติกะมะพะยาเสตุยตอยะเปยโตยะตวาบิโอะพุทธะกายะกะลีดิพะยาลีอ่าอะนีสาลีปิติเนโอเวนโนนะถ้าเดียวสาลีโนเนปอรอมูโอวงโลเลยเนาะ อินญะตัตถารุปิตะหอบล่ะเนาะอะเป็นลงเนี่ยมาณลงนั้นมาเสติมาเตะหะละทะชินเนี่ยตะเป็นเนี่ยตะคงเนี่ยตุ้ยเลยอ้าวบ่ได้จังเนี่ยหอบล่ะเอ้อันนี้สิตั้วล่ะเนี่ยตั้วบ่ต้องมาไม่ใช่เผยตั้วมาเนี่ยครับเนี่ยจูรัวปะสันชื่อตั้วไปนะครับเนี่ยปะสันไม่ใช่ตั้วอยู่ดิกะซีเน่ล่ะเนาะจูรัวตั้วเลยหอบล่ะเนาะสกาลีบาดิขอพี่ตัวเนี่ยโบฎกะยาปู่ตั้วบ่อูกองขาอ๋อดอซุยเนาะ ဘုရားကပို့မှာပါအဲပို့မယ်ဟုတ်ပြီကဲကျတို့မတော်တော့ဘောဗျာမတော်တော့ဘောအဲ့တော့အရိယသစ္စာကိုသိမြင်သဒ္ဒနာဒါလေးနည်းနည်းကြည့်မယ်ဆရာကလေးလက်ကြည့်လိုက်အောင်သဒ္ဒနာသံဃာသဒ္ဒနာဟူပြီးဘုန်းကြီးရှင်ကိုဟိုကမန္တလေးရှင်လိုက်ပြီအာနိညာတိညာသမိအိန္ဒြေဘုန်းကြီးခင်ဗျားတို့အာမန္တရအာနိညာတိညာသမိအိန္ဒြေလို့ပါဠိစကားမှာပြောနေတဲ့လူတွေစကားအာနိညာတံဟာရိသံမယတချောင်းမှာဘယ်တော့ကမှမသိဘူးသိ
ကျင့်မနဲ့တရားကိုမြင်အပြည့်အနှံစာသဒ္ဒနံဒုက္ခံမကျင့်မနဲ့တဲ့အကြောင်းအရာတွေမကျင့်မနဲ့တဲ့သူတွေကိုမြင်ရတဲ့အခါမှာဒုက္ခသစ္စာသဒ္ဒနာဖြစ်တယ်။ဟောရူပနာသဒ္ဒနံကောင်းတဲ့အခြင်းတွေကိုမြင်ရတော့ဒိဋ္ဌမင်္ဂလာအဲ့ဒါကိုလည်းမင်္ဂလာသဒ္ဒနာလို့ဆိုသည်ဒသနာ။နိရောဓသစ္စာကိုမြင်တာကိုသဒ္ဒနာလို့ဆိုသည်နိရောဓဣတိသဒ္ဒနံနိရောဓနိရောဓဣတိသဒ္ဒနံဒါနိရ
Nay ra da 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 Saya orang jaya, luar jaya, buat mama dah komuda, lepas tu kita kira ni.
ညာနတ္ထသနာလို့ဆိုသည်ဟိုညာတပရိညာမှာလဲညာလေးတစ်ခုနော်ပိုးနေတယ်ခုပဲမှာညာတပရိညာညာနတ္ထသနာပြီးတော့ဥမာဆိုတော့ဒီနားမှာရှိနေတဲ့ဘုန်းကြီးတို့ရဲ့မေတော်ကြီးကိုတာမန်မျက်စိနဲ့ကြည့်ရင်အန်တီဆွေလိုပဲသူကလဲဟိုအမျိုးသမီးတယောက်ပဲချမိန်နဲ့နောက်ခုနကတော့လို့သပင်းရှိရှိနဲ့နှာခေါင်းနဲ့မျက်စိနဲ့ဒါပဲစက်ကူတာကမျက်စိနဲ့မြင်တယ်အဲ့လို့ဆိုရင်အန်တီဆွေကိုကြောက်ကတန်တာ
ဒီလိုရေဖုန်းကြီးရေမဲ့လို့ရေဆိုကျုပ်ဘုရုသံဟင်ဘုရုသံဘာလို့အဲ့ဒီဆိုတာနှစ်ယောက်နဲ့တယောက်ပေါ့တယောက်ရွေးကြတာအဲ့တော့အမျိုးသမီးချင်းတူတူဖြစ်နေတယ်စကုတ္တသနာဒါကြတော့မေရောဖြစ်နေပြီးတော့ညံကတူလိုက်တယ်ငါမေရောသင်္ဆန်ရည်ကထိုင်နေတယ်အဲ့တော့အမျိုးသမီးတို့ပုံမှန်နဲ့ညံလိုက်တယ်စကုတ္တသနာတောက်ပြောတာ ဒီနေရာမှာတော့ညာနာဒသနာအသိဉာဏ်နဲ့အဲ့တော့ဒုစွင့်ဒီမှာရှိရင်ဘုန်းကြီးညာညီမညီများဒီမိမ့်ကိုခမရောမိမ့်ဒီမိမ့်မရတဲ့ကြာဘယ်တော့မတော်ဘူးမိမ့်မကြီးမဟုတ်တော့ဘာကြီးတယ်လဲမိမ့်မကြီးမဟုတ်ဘူးအဲ့တော့ဒီမိမ့်ကကိုယူရတဲ့အမျိုးသမီးရလဲမိမ့်ပါအမေရလဲမိမ့်ပါမိမ့်ကရင်အတူတူမြင်တာသက်သက်တာကိုယ်ကလည်းဆန္ဒပွားလူမဖြစ်လူဖြစ်အောင်ကြွေးတဲ့ခုံညာနာဒသနာအသိဟုတ်
ตุ๊ดาหนอนี่มวยรีโดบาเรเดอะดิไม่ซันอายซาเดเดดิยูรินชินซีโกถีปิโดมาพ่อเมรอพะยาเยตะกาตะคงลงเมซันมะยาเดซุจินุยมวยกะบาญินนิดาดาโหฉิบาโหคาคาเปียวเยนดีอะลุ๊ดดายาไอ้ตรงมาตะลองไม่เดอะซาตะจิโดบาเรเดตุ๊ดาหนอนี่มวยรีโดบาเรเดเปนนงมุจะคอคานาโกยูรินชินนี่ปิโดติฉิชินมิดาเรเปี่ยนมาเดคาเดจาโดมา ဟာအဲ့ဒီချိန်မှာစာနဲ့ဆုံးဖတ်တာတဇောင်ကခုနသူ့အဖေသေးပြီကံတော်ကုန်တယ်တဇောင်ကဥရိယပတ္တာလေးမွေးပြီအဲ့တော့စဉ်းစားလိုက်မင်္ဂလာအမင်္ဂလာဒုမင်္ဂလာနဲ့သုမင်္ဂလာအမင်္ဂလာနဲ့မင်္ဂလာရှိတဲ့ဆိုင်အမင်္ဂလာဆိုင်ဘေးစားကိုပေးမလဲဆိုတော့ဟိမင်္ဂလာကအရင်ပေးမယ်ကွာရှင်မင်းစိတ်ဆိုးပါဆိုလို့အဲ့တော့မှရှင်မင်းကြီးဟာဘာလဲကွာဆိုတော့မာနမှာရှင်မင်းကြီးအရှင်မ
သင်္ဆန္ဒရည်ကထိုင်တော့မိုက်ခဲ့တဲ့ပုဂ္ဂိုလ်ကတာသမီးနဲ့ပတ်သက်တယ်။အဲ့ဒါဒီတစ်ခါလေး။ဟိုခင်ဗျားတို့မနေ့ကဇက်သိမ်းသွားတယ်လေ။ဟိုဥကျော်ဟင်ကလည်းဒါလေးထည့်လိုက်အောင်ကျုပ်လမ်းလျှောက်နေတယ်တွေ့လိုက်ပါ။နော်ဟုတ်ပြီလား။ဘာလဲလဲအဲ့ဒါလေးထည့်လိုက်အောင်။နော်တို့မေတို့လည်းပုဂ္ဂိုလ်အဲ့ဒီခါအဲ့ဒါလေးပြောမှကျုပ်လာအကူကြီးမတောင်းလို့မင်းသားတို့ရဲ့အသာတသက်လို့အဖေရင်းကိုတတ်တဲ့အဖေတော်မှသားနဲ့ပတ်သက်လို့မွေးလာတဲ့အခါမှာယူရင်းချင်းနေတဲ့အောင်ဒီမလို့အဖေဥယျာဉ်ကြီးအဲ့ဒါကိုကြောက်ရမှာမလို့ကလားနော်အဲ့ဒါလေးထည့်ရမှာဖြေရဝါရအမြင်နဲ့ရုပ်ရှင်နဲ့ရရမှာနော်ဥလုံးမအဲ့ဒါလည်းသတိရင်သိတာပါလေနော်ကိုယ့်ရဲ့အဖေမင်းတို့အဖေကြီးကမင်းတို့သားပေါ်မှာအဖေမမုန်းပါဘူးနမူနာပြောရင်ကွာမင်းတို့လေဟောအဘိဓိတဏ္ဍာမင်းကြီးကိုနန်းလူပြီးတော့မှကြည့်နေမြူလူယူတော်မူတဲ့အဇရတမင်းတော်မှာသားလေးမျိုးတော့သူ့သားလေးကိုချစ်တယ်လို့ဒီခန်းလေးကထည့်လိုက်မကောင်းလားကောင်းလားကောင်းတာကိုထေရဝါဒရှုတော်နဲ့တွားတာရုပ်ရှင်သွားရုပ်ရှင်နဲ့တွားလို့ရတယ်အဲဒီတော့မှရှင်မင်းကြီးဆိုတော့ဟာမေရအဲ့တော့ပြေးတာအမေကြီးဆိုတော့ခုနကခင်ဗျားတို့ခေါင်းကြီးဆိုတော့ထပ်မဆိုပြရတယ်နော်ဝေးလေးကြီးပြေးမစီမလုပ်နဲ့တော့အမေသားအဖေနဲ့သားအဖေအဲ့လိုမျိုးချစ်ပါလားဆိုတော့ဟာဒီနေရာကဆိုတော့တလုံးကောင်းတဲ့နေရာပေါ့နော်ဝေးလေးကြီးပြေးမစီနဲ့တော့ချက်အားပါအခန်းထဲမှာအားပါကျွန်းထားတာရှိသလားနော်အဲ့တိတ်ခွေရောင်းမပြေးလားဟုတ်ပြီလားအဲဒီတော့မှဘာဖြစ်သွားလဲအဖေတွတ်စီဆိုတော့ဘာဖြစ်သွားလဲတတ်ပြီအဲ့တော့ဘုံကြီးအမပါတိတ်တော့ဒါနဲ့တိတ်နေကြပါဘူးအဲ့တော့ဘုံမှာအမပါမင်းရဲ့သားလေးဝိမလကုန်းနေညဗိမိတရာမင်းကြီးကအမပါတိကိုတွားနန်းတာတော်တာလားဘာကြီးလဲတော်တာလားကြီးကယဟန္တာခြေမာကြီးကိုဟဲ့ပင်စင်းကတော်ဆောင်အမပါတိငါတို့ရာဇဂျုံနဲ့ဝေသာရီနာမှာတရားလာဟုတ်တယ်ပြောတယ်တွားဆောင်ဆိုတော့တွားတော့တာပဲတော့တယောက်ကကြတော့မြင်းတစည်းကိုအမတ်ပါတီရှိကိုတွက်လိုက်တယ်မြင်းတစည်းကိုတော့ဝိမလကုန်းနေညငါသားလေးအမတ်ပါတီနဲ့တိတ်တိတ်ပုံပုံရတဲ့ဝိမလကုန်းနေညရာဇဂျူထဲမှာဆွန့်ခံနေတယ်ရှာချမ်းဆိုတော့ရှာခိုင်းတယ်သဘေရင်မင်းနဲ့ထင်းနေတာကသားရအဲ့ဒါနဲ့ဟိုကတယောက်ကဒီဝဘုဒ္ဓကပြန်လာတယ်ဒီဝတ္တကဒီမှာကစင်စရာကအမတ်ပါတီကြီးတရားလိုက်တယ်အမတ်ပါတီတရားဝဲအပြင်းမှာဗိမ္မာတာမျိုးဖမ်းတာပါဠိတော်ကမတူဘူးနော်ထေရဝါဒပြေးကြတဲ့တော့မတူထေရဝါဒပြေးကြတော့ခင်ဗျားတို့ဝင်းဝူးစကားရှိဘူးဒါပဲပေါင်ထဲမှာတခါတည်းတန်လေကြီးကိုထုတ်တယ်ဒီမှာတော့လို့ပေါ့တရားဝဲအပြင်းမှာဖမ်းတာခင်ဗျားတို့ပြောတာဟုတ်နော်တရားဝဲအပြင်းနဲ့ကြအောင်အရှင်မင်းကြီးဆိုပြီးတော့အတတတကတခါတည်းအာနာသိမ့်တယ်ပေါ့အဲ့ဒီခါမှာချက်ချင်းတခါတည်းဟိုကဗိမိတရာမင်းရဲ့ရဲဘော်ကြီးကမလုံးနဲ့တော့အရှော့ပေးလိုက်တော့
အဲ့တော့အာမဘာလီတရားကိုနာပြီးတဲ့အခါမှာသူ့ကိုတတ်တန်းငါ့ကိုတတ်တာတွေအပြင်အိတ်တရီယာအဲ့ဒီအာနာတွေလည်းငါမလူရင်တော့ပြီးလိုက်တော့လွယ်ကူပြီးလိုက်ပြီးဒီထဲမှာပြန်ပြီးဘယင်းဆိုတော့လက်တစ်ခါချိုးလက်တစ်ခါတုတ်တုတ်ပြီးအဲ့ဒီတိုင်းခေါ်သွားတဲ့အခြေအနေဟုတ်ပြီနော်အဲ့ဒီတိုင်းခေါ်ပြီးတော့မှကိုယ်ဝိမနကုန်းနေညာလေဒါအရှင်မင်းကြီးဘယ်လိုဖြစ်တာလဲဆိုတော့လွန်သွားပြီကွ
ပင်မိသာရာမင်းရဲ့သားအမပါလူနဲ့မွေးတဲ့ဝိမနာကိုနေညလို့ခေါ်တယ်ဆိုတော့ကိုယ်မသိဘူးဖေမမသိဘူးသဘေတမကြီးထင်တယ်အဲ့ဒါနဲ့ဆုံးလိုက်ကြတော့မှာဩသားရဲ့အဲ့ဒီမှာဟာတဲ့ခါတကြုံခုနာကြီးရဲ့ကသူ့အဲ့လိုမျိုးနဲ့မဆိုးရတော့ဗျာနော်လူတွေနဲ့ငိုကောင်းဟုတ်လားအဲ့တော့အဲ့ဒီတကြုံခုနာကြီးရဲ့ကငိုသားကြီးကိုအနာရီပြီးပေါက်တာတော့ငိုချတယ်မြူချတယ်စောစောတော့မှလက်မောင်းသွေးကိ
ပါတော့တယ်ဖေကြီးကိုအကျဉ်းဆောင်နဲ့ထည့်တယ်အသားနှစ်ယောက်ကဖေသားလေးဗျာလို့ဘုဘကရှင်မင်းဖြစ်တဲ့သားဒီဘက်ကရဟန်းသားအဲ့တော့အတိသာတသာအဝသာတသာအနုသာတသာသားနှစ်ယောက်မျိုးလေးချုပ်ပြီးနောက်မှာအနေနဲ့ဟောမယ်နော်တော်ပြီးဘုရားခင်ဗျားတို့လည်းတော့ပြီးမှာမဟုတ်တော့ဘူးလားနော်အဲ့တော့သကုဒသနာညာနာဒသနာသကုပြီးပြီဗျာညာတာပြေနာအမဘာဒီနဲ့ပါပါတယ်နော်အနေဆိုရုပ်ဝီနည်းလို့ခင်ဗျားတို့
ဒါသနာလို့ဆိုတယ်ခင်နာတော့အာတော်ရိကုန်ပြီးတဲ့အရှင်ကြီးရဲ့ဒါသနာကိုအလုံးစင်ကြဲတယ်စင်ရနာမင်းရနာတွေကိုယာကြည့်တယ်ဒါသနာအစ်မဟုတ်ပါပါဠိတော်ကဥလို့မနဲ့ဖတ်ပြကြတယ်ကျုပ်တို့မျိုးထင်တယ်မှာဆိုလို့ဖတ်နေနဲ့ဖတ်ပြသိမှာပြီးမင်းခင်ဗျာတတိမရှိဘူးလားဗျာတရားဝဲကအပြင်းဟုတ်ပြီလားနော်တရားဝဲကဝိုင်းခွင့်ရွှေတယ်ဟုတ်လားပါတယ်ဟာဒီရနာနံ ဒါနာလုတ္တရိဟောဟာဒီရနာဒီနံဆင်းရဲနာမြင်းရနာတွေကိုတသနာမြင်းရခြင်းနဲ့တသနာတရိယတသနာအစ်မဟုတ်ပါပါဠိတော်ကဆိုတာတို့ပြောတာမဟုတ်ပါနော်ဆင်းရဲနာမြင်းရနာမြင်းရနာအဲ့ဒါကြီးမြင်းရခြင်းကတသနာအစ်မဟုတ်နိဗ္ဗာန်ကိုမြင်မှတသနာအစ်လို့ဆိုမယ်တသနာအဘုဗံမေဝိမုတ်တိဘုရားရှင်တို့ရဲ့ပြစ္ဆေခဏဉာဏ်တော်တွေကိုတသနာလို့ဆိုသည်အလုံးအမြင်သာဖြစ်သွားလို့ နော်ဒါနသီလဥပုပ်ကံတွေကိုတသနာဥပုပ်ကံတွေနဲ့တသနာကိုတို့ချင်းတောင်းတာတယ်အဲ့ဒါအကုန်လုံးကြည့်လိုက်တဲ့အခါမှာသိပြီးတော့ရှင်းရှင်းလင်းလင်းခင်ဗျားတို့ဖြစ်နိုင်တဲ့အရာတွေကြီးရေးထားပါတယ်။တော့ဘုံညာသာဝတ္တနာသံပရာယအဲ့ဒီအရာတွေယူရတယ်။သီလဗရာပရမတာဝိသိကိစ္စာဣတိအဲ့ဒီတရားတွေကျင့်အောင်ဖြစ်နေလမ်းကိုတသနာသံပရာလို့ဆိုပါသည်အထက်မဲ့တို့မဆိုင် အဲ့တော့တရားတို့တို့စသိရမယ့်အရာကသက္ကာယဒိဋ္ဌိဆိုတဲ့ဥပါဒနာခန္ဓာယဝိသိကိစ္စယတလိဇွဲတွေအတိဇွဲတွေဟာဒီအလေဇွဲတွေတလိဇွဲတွေကိုလုံရင်ရှင်းရင်ငါတို့တွေအသိဉာဏ်ဆိုရရမယ်ခင်ယပိလပ္ပရာပါရမတ္တဒိဋ္ဌိအလုံးစုးလိုက်ပုရုဇဉ်ဖြစ်အောင်အဲ့ဒီကောင်မှာဆွဲဆက်တာတလိဇွဲတွေအယူဇွဲတွေဟောဟာဒီလိုနွားလို့ရှင်းနိုင်ရင်တတ်တတ်လို့စားရင်တရားရမယ်ခင်ယဒိဋ္ဌိမိစ္
ကျင်းညောင်းဘီရင်ဟိုလိုကောင်းတယ်စသသသနာဟိုလိုကျင်းညူတယ်စသတို့တော့အဲ့ဒီသသသသနဲ့ချင်းပြီးဟောမင်းတရားဖို့တရားတွေညမယ်လို့မှန်ကန်တဲ့အကျင့်ကိုဖြင်းနေမိစ္ဆာလေးတွေဖြစ်တယ်ပြီးကြပါလားပါရမတာဖြစ်တယ်ဟောရမယ်ညာတော့မညာတော့ဒီကနေ့ညာတော့မညာတော့နော်အဲ့တော့တင်ရပါပါရမတာတဲ့ဘာမင်းမေဖေးဘိုးရှင်မောင်ကကိုယ်ဝယ်ထားတဲ့ပုံလေးတွေကြောက်လို့မပြည့်ရင်သသနာသမ္မာနဲ့မဆိုင်သေး
ဖြစ်တဲ့ချင်းပြီလာပရပါရမသာရဲ့ဝင်နေပြီလာပရပါရမသာရဲ့ဝင်နေသီလပရပါရမဖြစ်တယ်တဲ့နော်ပြောရမယ်ဒီနေ့တော့ပြောရမယ်ဒီနေ့မှပြောတတ်မှာတည့်ပဲရှိတော့နော်ဟုတ်ပြီလားအဲ့တော့သီလပရပါရမသာရဲ့ကင်းရင်တဲ့ဒါရင်အရှင်မယအဲ့ဒီတရားရှင်ရင်ဒါဖြစ်မယ်သက်ခရရတိဝိဇိကိစ္စသီလပရပါရမသာရဲ့ရှင်ရင်သတ္တဝါပါရိတဝိသမုဒ္ဒေါ အဲ့ဒီတရားသုံးပါးအပယ်ချရတယ်အဲ့ဒီတရားသုံးပါးကင်းအပယ်ကင်းမယ်ဒီလိုဆိုရင်တို့သဒ္ဒနာသမ္မာသုဒ္ဓိမာအပယအမချရအောင်ရေစက်ချရင်တို့ရအောင်ဟုတ်ပြီလားကိုကြီးကျော်ကြီးမမနေကြီးမခေါ်ရအောင်ဘိုးဝမဘိုးတန်ကြွပါလို့မပြောရအောင်ကိုဟာကိုကိုကြီးတော့ကိုဝင်သစ္စာဉာဏ်ကြီးရရအောင်ဆိုပြီးတော့ဘာလို့လဲသဒ္ဒနာသမ္မာဟုတ်ပြီနော်သဒ္ဒဝါပိုင်းဇာဝေဘမုတ်တော်
အဲ့ဒီသဒ္ဒနာသမရဉာဏ်ညာယံကံကားပါတဲ့လုံးမင်းပင်စနရကံတဲ့လုံးမင်းအခြားဆရာတော်ဘာကိုညွှန်ညင်းဆိုတဲ့သာသာပိဌာနာနိ၆ပါးသောဌာနတွေလည်းလုံးမင်းအဲ့ဒီတရားတွေလုံးရင်ပြစုတ်ပါမလဲကောင်းကောင်းမွန်မွန်နေရပါလိမ့်မယ်တမန်တော်မှာလည်းကောင်းကောင်းမွန်မွန်နေရပါလိမ့်မယ်ဣဒာဣလောကမှာလည်းမောရတိဝိမျောရမယ်ပစ္စတမန်တော်လောကမှာလည်းမောရတိဝိမျောရမယ်ဟုတ်ပြီလားကိုကိုကိုလည်းတော့ဟုတ်
ကာမိနဝိနည်းကေရဏိသရုပ်ကဘာတိအပုဏ္ဏရေတိမေတ္တာကျွမ်းနှုတ်အပြယံတကုအာနိသင်မလုံးနဲ့တော့အဲ့ဒါခဏထားပြီးတော့ဇမဘုံမတော်ပဲနဲ့သဒ္ဒနာသံဗရာဉ္ဇဉ်ရမယ်ဒိဋ္ဌိံသလျောင်းနေရသောဣရိယာ၄ပါးကမှာဒိဋ္ဌိံသသက္ကာယဒိဋ္ဌိဆိုတဲ့သဘောတရားကိုအနုဘဂမ္မမချင်းကမကတ်ရမူရဲ့၎င်း ဤဇုံဤဖြစ်၏၎င်းသဒ္ဒနိနသံပန္နောတပည့်တော်အခုနာခဲ့တဲ့သဒ္ဒနသံဗရာလမ်းစဉ်နဲ့ပြည့်စုံပြီဖြစ်၏၎င်းသောတပတိမညာကြီးကာမိတဝတ္တအာယံကာမဂုံတရား၅ပါးတို့၌ခေရမမောဟုတဏှာကိုဝိနည်းပယ်ဖြောင်းဤဘာဝနာသံဗရာဥလိုမောဘာဝနာသံဗရာနာယိတရောကဘာတေယပုဏ္ဏရတိဘေသောကမ္မပရိသန္တိတုမယယံဒီရောဆိုတဲ့ မေတ္တာသောနောက်ဆုံးကာရမှာသဒ္ဒနသံဗရာဘာဝနာသံဗရာနှစ်ခုပါပါတယ်။ဒါကြောင့်မလို့သဒ္ဒနသံဗရာအမြင်မှန်ရရရနိဗ္ဗာန်ဆိုသောပထမရှိဥစွာနိဗ္ဗာန်နဲ့နိဗ္ဗာန်ကိုပတ်သက်ပြီးမြင်တတ်သောသဒ္ဒနသံဗရာအမြင်မှန်တရားနဲ့ပြည့်စုံ၍အနုပါရိဒိသနိဗ္ဗာန်မနဲ့ဖြင့်ကရှင်းလင်းပြီးဝန်းဆန်နိုင်အောင်ဒီကနေ့နော်တရားနာပိဋကတ်ဘုံဆိုတော်ကောင်းတို့ဒီသဒ္ဒနသံဗရာဉာ
ဒီနေ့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